သာသနာတော်နှစ် 2549 ခုနှစ်ကောဇာပက္ခတိ 1368 ခုနှစ်ဝါကောင်လာသန်းရှိရဲ့ပက္ခတိ 2005 ခုဩဂုတ်လ 12 ရက်ရန်ကုန်တိုင်းတကေတမြို့နယ်ကိုရက်ကွယ်နဝရလန်ပုညရမမဂ္ဂဝိပဒနာကျောင်းတိုက်ကြီးအတွင်းမှသင်ခြင်းပါစေဖြစ်သောတတိယကျင်းမြောက်မဂ္ဂဝိပဿနာရက်ရှိရတ္တရာစခန်းရဲ့35ရက်မြောက်နေ့ညနေပိုင်းတရားအဖြစ်ဟောကြားအပ်သောခန္ဓာတဘောတိမနိဗ္ဗာန်ယပဋ္ဌာန်းတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှာတရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုနမောဗျံဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်လေးလေးစားစားအာယုံပြုထားကြပါနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာယတောမဟိမတောအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနာပါရမီမေတ္တာပါရမီဥပေက္ခာပါရမီဒီဟုသောပါရမီ7ပါးပြ30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုဆွန်ញင်တမိသားကိုဆွန်ញင်ဇနီးများကိုဆွန်ញင်အင်္ဂါကြီးငယ်ကိုဆွန်ញင်အသက်ကိုဆွန်ញင်တည်ဟူသောဆွန်ញင်ကြီးငါးပါးကိုဆွန်ញင်တည်ဟူသောတကောဒိဋ္ဌိအစွမ်းကြောင့်ဝါဒရဝအပေါင်းအကျိုးငါဖြည့်ကျင့်တော်မူခြင်းဆွေမျိုးပေါင်းအကျိုးငါဖြည့်ကျင့်တော်မူခြင်းဘုရားပြည့်အကျိုးငါဖြည့်ကျင့်တော်မူခြင်းတည်ဟူသောစရိယာသုံးပါးကိုဖြည့်ကျင့်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါဒေဝပုဒ္ဒမံကိလေသမံခန္ဓာမံမေစုမံဖြင့်သင်္ခါရမံတည်ဟူသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနိဝိမာအိစေတိတ်တ္တိညာ7ပါးဝိဇ္ဇာတို့ကိုတည်မြင်တော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရာသတိယာကိုခန္ဓာတော်နှင့်မင်းကြီးစွာစောင့်နေကြအောင်ကျင့်စွမ်းတော်မူခဲ့သောတကောဒိဋ္ဌိအစွမ်းကြောင့်ယတဗုဒ္ဓတာတကောရှင်ဒိဋ္ဌိရှင်အကျင့်တစ္ဆာလေးပါတရားတည်မြင်ဖျားရှင်ကိုရောမြတ်ကြီးတန်တန်တော်၌သမောအဝိဇ္ဇာနှင့်အယိမုလားရှိသော1500ကိလေသာတည်းဟုသောမိုက်မှောင်သည်နမကြံမကျင့်ပြခြင်းမလားပျက်စီးရသဖြင့်အလင်းမြပင်ရှိတော်မူတော့ခြင်းတသဗုဒ္ဓတာတကုရှင်ဒိဋ္ဌိရှင်အဝိဇ္ဇာလင်အယိမုလားရှိသော1500ကိလေသာတည်းဟုသောမိုင်မောင်ကင်းစဉ်သို့သစ္စာလေးပါတရားသည်မြင်ဖျားခြင်းကိုတော်မြတ်ကြီးအားမေသူတော်သူမြတ်လူနေနတ်တို့ကျင့်နယံမျိုးဖျားတပြီတော်သည်နမောမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောယောပူဇော်မြတ်တို့ကိုယ်ကိုရှိုး၍ရှိခိုးခြင်းသည်အထုနေညာမစဲအမျက်မကွမ်းမန်းစွာမသွေးဖြစ်ပါပေ၏ဣမိနာဗုဒ္ဓပဏ္ဏမေနဤသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောပဏ္ဏမကုသိုလ်စေတနာကြောင့်မေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရန်မျောဘုရားတပည့်တော်ဤဘောတုံမကမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရန်မျောမင်းတော်စင်တရားနာပိဋကပေါင်းသူတော်ကောင်းတို့ဤယထိသိတတော်အကျဉ်အကျဉ်အလိုရှိရတောင်းတသည့်ကောင်းကျိုးချမ်းသာကြက်တင်မင်္ဂလာဖြစ်တွေ့သည်ယထိဇာတယံကျင်ခြင်းလိုရှိရတောင်းတသည့်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအမြောက်ချီရအောင်ပြည့်ပြည့်စုံပါစေတည်းသာသနာ့ဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့တန္တရာဝိတုခအပေါင်းကလွတ်ပါစေဆိုတဲ့စေရဏမေတ္တာကြီးမားစွာနဲ့ဘုရားရှင်ကိုရောင်မြတ်ကြီးဟာပဋ္ဌာန်းတရားတော်ဒီကိုပဲပစ္စည်းကိုပဲဟောဟောတဲ့တခြားအကြောင်းဟောတာလားခန္ဓာအကြောင်းဟောတာလားခန္ဓာအကြောင်းကိုပဋ္ဌာန်းတရားတွေနဲ့ဟောပြောသွားတဲ့ပစ္စည်းတိုင်းပြီဘယ်ထဲမှရှာလို့တွေ့လဲမေးတော့ဒါမြင့်ဒီခန္ဓာကြီးတည်ပဋ္ဌာန်းပစ္စည်းတွေနဲ့ဒီပဲထုံမွန်းထားတဲ့ခန္ဓာဆိုရင်ကောမမှန်ဘူးလားတပါးတခြားရှိတာမဟုတ်ဘူးငါးကောင်သူကောင်ပုဂ္ဂိုလ်တ ত্ত্ব ဝါတွေစိတ်သုံးနေတဲ့အမြင်တွေကိုပဋ္ဌာန်းပစ္စည်းတစ်ခုချင်းကိုကခန္ဓာအကြောင်းတွေကိုပုံဖော်ပြီးဒီခန္ဓာတဘောကိုမြင်အောင်လို့ကောင်းစွာအသိဉာဏ်တွေကိုလည်းဘုရားရှင်ကိုရောမြတ်ကြီးဟာအလုံးရဲ့တန်တမာသိစေခြင်းလို့တစ်ခုချင်းတစ်ခုချင်းရဲ့အကြောင်းအကျိုးတွေပေါ်မှာလည်းပဲတဲ့ဉာဏ်သိဝင်အောင်လို့နားလည်ဖို့အရေးကြီးလဲ
အမျိုးမျိုးသောဥမာရီနဲ့မဟောတော်ဘူးလားဟုတ်ပါဘူးခင်ဗျာအခုလက်တံပယုတ်တပစ္စည်းနဲ့ဝိပယုတ်တပစ္စည်းရဲ့လို့ပစ္စည်းနှစ်ပိုင်းကိုမနေ့ကဟောပြီးခဲ့ပြီနော်မှန်ပါပါအဲ့လိုဟောတဲ့နေရာမှာတံပယုတ်တပစ္စည်းဆိုတာကဘယ်သဘောဝိပယုတ်တပစ္စည်းဆိုတာကဘယ်သဘောလို့လည်းပဲသူ့အကြောင်းနဲ့အကျိုးလေးတွေကိုပေါ်လွင်အောင်ဆိုပြီးတော့ဥပမာတော့ထုတ်တော်ထုတ်ခဲ့တယ်တဲ့ဒီဥမာကိုတဲ့အကြောင်းအကျိုးနဲ့ခွဲခြားပြီးတော့သိဆုံးအောင်တော့မဟောရသေးဘူးမှန်ပါတံပယုတ်တပစ္စည်းဆိုတာကရှင်ဘောရှင်ဘဲပေါင်းဖော်ပြီးတော့မှတဲ့ကျေးဇူးပြုတဲ့သဘောရှင်ဘောရှင်ဘဲအားဖြင့်သူရှင်ပေါင်းပြီးတော့မှတဲ့သူတို့ကကျေးဇူးပြုတဲ့သဘောဝိပယုတ်တပစ္စည်းကြတော့တဲ့မရှင်ဘဲနဲ့ကျေးဇူးပြုတာအဲ့တော့တိကျတိကျစီနဲ့ကျေးဇူးပြုတဲ့တသိန်းဆန်နဲ့အမြင်လေးပေါ့လေမိမိတို့တံပယုတ်ကြတော့တဲ့တဦးနဲ့တူရိုင်းပင်ကူညီပြီးတော့မှတဲ့ဖြည့်စည်းပြီးတော့မှကျေးဇူးပြုတဲ့သဘောအဲ့တော့ဒီသဘောလေးတွေကိုညံရောက်ဖို့အရေးဆိုပြီးတော့တံပယုတ်တပစ္စည်းကိုဘယ်လိုနှလုံးသွင်းပြီးတော့နိဗ္ဗာန်ရောက်အောင်လို့ဘုရားရှင်ကကျေးဇူးပြုတယ်ဝိပယုတ်တပစ္စည်းကြတော့လေဘယ်လိုသဘောတွေကိုငြိမ့်ပယ်နိုင်အောင်လို့ကျေးဇူးပြုတယ်ဆိုတာလေးကိုလည်းရှေ့ပိုင်းကဥမာလေးတွေနဲ့ပြောတဲ့အခါမှာနာမခန္ဓာ၄ပါးဆိုတာကရှင်ဘောရှင်ဘဲအားဖြင့်မတည်ဘူးလားတည်လားမတည်ပါဘူးနာမခန္ဓာ၄ပါးဆိုတာဘာတွေလဲမေးရင်ဝေဒနာခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ရဲ့ခန္ဓာ၊ခန္ဓာဘယ်နှပါး၄ပါးပါဗျာ။အဲ့ဒီခန္ဓာ၄ပါးသည်နာမ်ခန္ဓာ၄ပါး။မှန်ပါပါ။ဒီနာမ်ခန္ဓာ၄ပါးသည်စိတ်ချစ်တိုင်းမပါဘူးလား။မှန်ပါပါ။ရှင်ဘောရှင်ဘဲအာဖြင့်နဲ့ဒီနာမ်ခန္ဓာ၄ပါးသည်စိတ်ချစ်တိုင်းဖြစ်နေကြတယ်။အဲ့တော့စိတ်ချစ်တိုင်းဖြစ်နေကြတဲ့ဒီနာမ်ခန္ဓာ၄ပါးသည်တဲ့ရှင်ဘောရှင်ဘဲအာဖြင့်အပြင်းပြင်းအလန်လန်ကျေးဇူးပြုပြီးတော့တဲ့ဟောဒီခန္ဓာအပေါ်မှာမိမိတို့ဘယ်လိုအရာတွေကိုကောင်းစွာတိုးပွားနေသလဲမေးတော့တဲ့သင်္ခါရဒုက္ခတွေကိုလည်းတဲ့မပြတ်တိုးပွားစေတဲ့ဘာဒုက္ခသင်္ခါရဒုက္ခတွေကိုလည်းမပြတ်တိုးပွားစေသလိုဝိပရိနာမဒုက္ခဒုက္ခဒုက္ခဆိုတဲ့ဒီဒုက္ခတရားတွေကိုတေပူပုကဝိဒုက္ခဟောဒီခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာနာမခန္ဓာ၄ပါးကနေပြီးတော့မှာတဲ့အစစ်အစစ်ကျေးဇူးပြုပြီးတော့တံပြုတ်တပစ္စည်းနဲ့ကျေးဇူးပြုတဲ့အတွက်ဒုက္ခတွေဟာတဏှိတခြားကြီးနေရတယ်တဲ့မှန်ပါသင်္ခါရဒုက္ခတွေလည်းတူးတာပဲတဲ့ဝိပရိနာမဒုက္ခတွေလည်းတူးတာပဲတဲ့ဒုက္ခဒုက္ခဆိုတဲ့ဒီတရားတွေလည်းပဲတူးပါစေတယ်ဆိုတော့သံတရာထဲမှာကျင့်လည်နေရတဲ့ဘဝခန္ဓာရတဲ့ပုဂ္ဂိုလ်တွေဟာဝိဒုက္ခသီလာကြည်လားသီလာပါဗျာအဲ့ဒီတရားတွေကိုရှင်ဘောရှင်ဘဲအဖြစ်ဟောဒီသံယုတ္တပစ္စည်းဒီ၄ပါးကနေအထောက်ပံ့ကျေးဇူးပြုပြီးတော့တိုးပွားစေတဲ့ဒီတရားတွေကိုတဲ့မိမိတို့ကဩကုသိုလ်ဒီအကုသိုလ်ဒီဒီတရားတွေနဲ့ဟောဒီလောကီနာမခန္ဓာ၄ပါးအပေါ်မှာအနိစ္စလို့မမြင်ရင်ဒုက္ခလို့မမြင်ရင်အနတ္တလို့မမြင်ရင်ဒုက္ခပြီးဒုက္ခတိုးဖို့ပဲရှိတယ်တဲ့ဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကဟောဒီကုသိုလ်အကုသိုလ်ဝိပက်ကရိယာလောကီနာမခန္ဓာဆိုတဲ့ဒီတရားတွေမှန်သမျှသည်အနိစ္စဒုက္ခအနတ္တလို့သဘောထားကိုတဘောတွေမြင်အောင်လို့ကြည့်နိုင်ဖို့ဝိပဿနာဉာဏ်ကိုကိုယ့်ရဲ့တန်တန်တည်အောင်ပြီးတည်အောင်ကြိုးစားပြီးတော့တဲ့လောကုတ္တရာနာမခန္ဓာမက်ဖို့ဒီဟူသောတရားတွေကိုရအောင်ရအောင်ကြိုးစားနိုင်ဖို့အတွက်တံပယုတ်တပစ္စည်းကိုဟောတယ်တဲ့မှန်ပါဗျာဒါပစ္စည်းဟောတာတဏှီပြောရင်လောကီနာမည်ခန္ဓာတွေကိုအနိစ္စဒုက္ခအနတ္တဒီသဘောတွေကိုတဲ့ကိုယ်တန်တန်မှာကိုယ့်ဘုအတွက်ကိုယ်ကဘာလုပ်ရမလဲမေးတော့ဝိပဿနာဘာလုပ်ရမလဲဝိပဿနာအထုတ်လို့ဝိပဿနာဉာဏ်ကိန်းလာတဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာအနိစ္စဒုက္ခအနတ္တဆိုတဲ့လောကီနာမည်ခန္ဓာတွေကပေါ်တိုင်းပေါ်တိုင်းဖြစ်တိုင်းဖြစ်တိုင်းပြက်တိုင်းပြက်တိုင်းကိုသဘောထားမှန်စွာကြည့်နိုင်လာတဲ့အခါလက္ခဏာကြီး၃ပါးထင်နေတဲ့ဝိပဿနာဉာဏ်တည်တစ်ဖြင့်တစ်ဖြင့်ရင့်တဲ့ရင့်ပြီးလောကုတ္တရာနာမည်ခန္ဓာဆိုတဲ့မဲ့ဖို့တရားတွေတည်မယ်တယ်အဲ့လိုတည်ပြီးဆိုရင်လွတ်လန်းကျွလန်းမရဘူးလားဟုတ်ပါဘူးခင်ဗျာဘယ်ကကျေးဇူးပြုမှလဲပြီးတော့တဲ့တံပယုတ်တပစ္စည်းတော့အချင်းချင်းအပြန်ပြန်လန်ကျေးဇူးပြုပြီးတော့မှတဲ့တံပယုတ်တပစ္စည်းနဲ့အဲ့ဒီထွက်ရလမ်းကိုလည်းပဲရနိုင်အောင်ရောက်နိုင်အောင်ဘုရားရှင်ကိုရောမြတ်ကြီးကပ
တံပြုတ်တာပစ္စည်းကိုပြပြီးဟောတယ်လေဝိပယုတ်တာပစ္စည်းကြတော့လည်းပဲတဲ့ဟောဒီမိမိတို့ရဲ့ပြင်ဆောကာရဆိုတဲ့ဒီခန္ဓာခန္ဓာ၅ပါးပေါ့ခန္ဓာဘယ်နှပါးခန္ဓာ၅ပါးပြောကြရအောင်ဆိုရင်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာဘယ်နှပါးဒါမြင့်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ဒီခန္ဓာ၅ပါးမှာတဲ့ကဲရုပ်ခန္ဓာရဲ့နာမ်ခန္ဓာရဲ့လို့မခွဲထားဘူးလားရူပခန္ဓာကရုပ်ခန္ဓာအဲ့ဒီဝေဒနာပညာသင်္ခါရဝิญဉာဏ်ကနာမ်ခန္ဓာဒါမြင်ရုပ်ခန္ဓာနဲ့နာမ်ခန္ဓာဆိုတဲ့မရှင်တွဲပဲနဲ့တဲ့တဦးနဲ့တူရှင်ပေါ်ရှင်ပဲမဟုတ်ဖင်းတဲ့လည်းပဲကျေးဇူးပြုတဲ့တရားတွေမှာနန်တရားတွေကလည်းပဲတဲ့မိမိတို့စက်တမီမငိမ့်နှလုံးအောင်ကိုလောင်မြိုက်စေတဲ့လောင်စာဒီရူပခန္ဓာတွေကိုတိုးဖောက်အောင်လည်းလုပ်ပြန်နေတယ်။အဲ့လိုလုပ်ခဲ့တဲ့လည်းပဲတဲ့တန်ត្រာတဲ့မှာတဲ့လောင်လို့မဆုံးတော့အောင်ကိုအပူတော့အပူခဲနဲ့ဒုက္ခပြီးဒုက္ခဒုက္ခပြီးဒုက္ခရခဲ့ကြတယ်။အဲ့ဒီဒုက္ခတွေဟောဒီမိတော့ဒီဟောဒီလောင်စာဆိုတဲ့ခန္ဓာကိုယ်ကြီးဆက်သိမ့်နိုင်ဖို့အတွက်ကိုလည်းပဲဖျားရှင်ကဝိပယုတ်တပစ္စည်းကိုပြဟောပြန်နေတယ်မှန်ပါဗျာ။ဒါမြင်ရင်တစ်မျိုးနဲ့တစ်မျိုးပစ္စည်းတွေကိုတဲ့နားလည်လွယ်အောင်သဘောပေါက်အောင်ဟောတယ်ဆိုပြီးနဲ့ဘယ်အကြောင်းတွေဟောတာလဲပြီးတော့ခန္ဓာအကြောင်းဘယ်အကြောင်းတွေဟောတာလဲသံပယုတ်တပစ္စည်းနဲ့ဟောလဲပဲခန္ဓာအကြောင်းပဲဝိပယုတ်တပစ္စည်းနဲ့ဟောလဲပဲခန္ဓာသဘောကိုမသိလို့ဒုက္ခဖြစ်နေကြတာမှန်ပါဗျာ။ဒါသဘောမသိလို့ခန္ဓာသဘောကိုမသိလို့ဒုက္ခတွေဖြစ်နေကြတယ်ဆိုတော့ပရိစ္ဆေသမုပ္ပါဇဝိုင်းကိုကြည့်ရင်လည်းပဲတဲ့အဝိဇ္ဇာဆိုတာခန္ဓာရဲ့ဒုက္ခသိလားမသိပါဘူးဗျာသိတော့ဘုံမသိတဲ့အတွက်ကြောင့်လို့ဘုံဘဝခန္ဓာတွေပေါ်မှာတဲ့ကြုံရသမျှကိုကျင့်တတ်เสียကောင်းတဲ့ခြင်းပြီးမိမိကလူကျင်တတ်မဲ့မှုနောက်ွယ်မှာကြိုးစားခဲ့တဲ့အတွက်ဘဝခန္ဓာတွေရပြင်းရင်မရဘူးလားမရပါဘူးဗျာဟောအဲ့လိုရနေကြတဲ့သဘောလေးကိုပြန်ကြည့်တဲ့အခါကျတော့မိမိတို့တွေဒီခန္ဓာသဘောကိုမသိလို့ဒုက္ခပြီးဒုက္ခဒုက္ခပြီးဒုက္ခတန်ត្រာထဲမှာဆက်ဆဲပြီးမရှိခဲ့ဘူးလားမရပါဘူးဗျာတကယ်လို့သာခန္ဓာသဘောကိုသိမယ်ဆိုရင်ဩပုဂ္ဂိုလ်တ attva စိတ်သုံးနဲ့အမြင်ဘုံဘဝဒီပေါ်မှာတဲ့ပျော်စရာကင်းမဲ့နေတဲ့အမြင်ဓာဒီပေါ်မှာကောင်းစွာသဘောပေါက်ဉာဏ်ရောက်သွားတဲ့ယနေ့တော်စင်များရဲ့တန်တန်ကိန်းနေတဲ့ဉာဏ်ကဒုက္ခလွတ်အောင်မကယ်ဘူးလားကယ်ပါလားကယ်ပါပါဗျာအဲ့ဒါလို့ကယ်နိုင်တဲ့ဉာဏ်ရဖို့အတွက်ကဘာကိုသိရမှာခန္ဓာသဘောကိုသိရမယ်နော်ဒီတော့ခန္ဓာသဘောကိုမသိလို့လည်းပဲတဲ့မနေ့ကတုန်းကထုတ်ခဲ့တဲ့ဥပမာသက္ကုဏယဟန်တော်လေးကဲလူလိမ့်ပြီးအော်ဟော်ဟိဟိညင်းညင်းညူမနေရဘူးလားနေပါဘူးဗျာဘာလို့တော့အော်နေရတယ်ဘာကြောင့်တော့ညင်းနေရလဲမေးတော့တဲ့ခန္ဓာသဘောကိုမသိလို့အခုခေါင်းကြီးထိုးနေတာကိုလေတဲ့အော်ငါခေါင်းကြီးထိုးလိုက်တာမခံမရနိုင်အောင်ဖြစ်လိုက်တာဆိုပြီးအော်ရင်ညီးဟဲတဲ့ဒုက္ခမြတ်လူလိမ့်နေရတဲ့ဒုက္ခတွေနဲ့ကြုံနေရတာဒီခေါင်းကိုလည်းပဲတဲ့ငါခေါင်းလို့သူမယူထားဘူးလားမယူပါဘူးဗျာခေါင်းရဲ့ဖောက်ပြန်နှိမ့်ဆက်တဲ့ရုပ်အပေါ်မှာလည်းခန္ဓာသဘောကိုမရောက်တဲ့အတွက်ငါခေါင်းကြီးထိုးလိုက်တာဆိုတော့ထိုးတာကိုလည်းအဲငါခေါင်းကထိုးတယ်ဆိုတော့ဒိဋ္ဌိစွဲပေါ်မကြည့်ဘူးလားမကြည့်ပါဘူးဗျာအဲ့ဒါလို့ဆိုရင်ငါခေါင်းထိုးတဲ့အတွက်ငါခံနိုင်ပါမလားခံနိုင်ပါဘူးဗျာခေါင်းကိုငါလှုပ်ထားတယ်လေထိုးသဘောကိုငါလှုပ်ထားတယ်အဲ့တော့ငါခေါင်းထိုးတယ်ဆိုတော့ငါမခံနိုင်ဘူးဟောမခံနိုင်ဘူးဆိုတဲ့ခံစားမှုကတခြားလားဝေဒနာလားဝေဒနာပါဗျာဝေဒနာကိုကငါမလှုပ်ဘူးလားလှုပ်ပါဗျာဟောထိုးတဲ့သဘောလေးကလည်းခေါင်းမှာဖောက်ပြန်နေတဲ့ရုပ်တရားပါရုပ်တရားကိုလည်းရုပ်တရားလို့မသိပြန်တော့တဲ့ငါလုံးလိုက်ပြန်တယ်။ဒါမြင့်ငါကောင်းထိုးတယ်ဆိုတော့ငါမခံနိုင်ဘူး။အဲ့ဒီငါမခံနိုင်ဘူးဆိုတာကိုဘသူကမှတ်တယ်လဲပြီးတော့ပညာကမှတ်တာ။တို့တော်လည်းပဲတဲ့ငါဆိုတဲ့အရာကဆွဲလန်းထားတဲ့အတွက်ပညာပေါ်မှာလည်းငါကမကတ်။အဲ့တော့တဲ့ငါမခံနိုင်တဲ့အပေါ်မှာတဲ့စိုက်တင်းစိတ်ရောမှုတွေကထပ်တည်းနဲ့ကြုံခဲ့ကြကြအောင်မလို့ကဲသူ့မှာကအော်ဟိညင်းညူချိကိုတဲ့ကဲမနေရဘူးလားမနေရပါဘူးအဲသူ့ရဲ့တန်တန်ထဲမှာကျင့်တတ်တာလားမကျင့်တတ်တာလားမကျင့်တတ်ပါဘူးမကျင့်တတ်တဲ့တရားကဒေါသဒေါသဆိုတာကသင်္ခါရတဲ့ခန္ဓာနော်ဒါကတခြားမလားစိတ်မလားမကျင့်ပါဘူးအစိတ်မပေါ်တော့ဒေါသစိတ်ပေါ့ဘာစိတ်လဲဒေါသစိတ်ပါဘူးသမီးရင်မိမိရဲ့တန်တန်မှာဖြစ်ပေါ်တဲ့တရားတွေကိုပြန်ကြည့်လိုက်တဲ့အခါကျတော့ဟောဒီခေါင်းထိုးတယ်ဆိုတဲ့အပေါ်မှာခန္ဓာသဘောကိုမသိတဲ့အတွက်ကြောင့်မလို့ဒီဘက်ကနာမည်ခန္ဓာ၄ပါးတစ်ခုနဲ့တစ်ခုကျေစုပြုသွားတဲ့နေရာမှာ
ကုသိုလ်လားအကုသိုလ်တွေလားမခံမရနဲ့ဖြစ်နေတဲ့အတွက်စိတ်မနှံခံမရနဲ့သူ့မှာလူတွေအော်ဟစ်နေရတယ်ဆိုကြတဲ့ကောဒေါသဖြစ်နေပြီလေဒီဒေါသစိတ်တွေကနေပြီးတော့ဒီဒေါသအာယုန်တွေကိုခံစားတယ်ဒီဒေါသအာယုန်တွေကိုမှတ်သားတယ်ဒီဒေါသအာယုန်တွေကိုပဲစိတ်တော်တိုက်တွန်းနေတယ်ဆိုတော့ဒေါသပြီးဒေါသဒေါသပြီးဒေါသဒေါသပြီးဒေါသမပေါ်နေဘူးလားတဲ့ဒီနေရာမှာပြန်ကြည့်ကြစို့တဲ့မိမိတို့ဖြစ်ပေါ်လာတဲ့ဟောဒီဓမ္မသဘောခန္ဓာအကြောင်းကိုကောင်းစွာမသိတဲ့အတွက်ကြောင့်မလို့မိမိတို့ဟောဒီကနေပြီးတော့ခေါင်းထိုးတယ်ဆိုတဲ့ရုပ်တရားဗာတရားတို့ရုပ်တရားပါဗျာကောင်းဆိုတာကတဲ့ကိုနော်ထိုးသဘောလေးကခန္ဓာအဲ့တော့ပြည့်ညက်နဲ့ပရမတ်ကိုခွဲလိုက်မယ်ဆိုရင်ပြည့်ညက်ဆိုတာအခြေပေါ်တင်ပြီးတော့ပြောနေတာအိမ်ကိုစောက်တုံးကအိမ်ဆိုတာဟာအော်ထုတ်ကိုခေါ်တာလားဒိုင်းကိုခေါ်တာလားတိုင်ကိုခေါ်တာလားလို့ပြောခဲ့တယ်နော်တကယ်တမ်းကျတော့အိမ်ရှိလားမရှိပါဘူးခေါင်းဆိုတာကသဘင်လေးကိုပြောတာလားမဟုတ်ပါဘူးဥယျာဉ်လေးကိုပြောတာလားမဟုတ်ပါဘူးဒါမျက်လုံးကိုပြောတာလားမဟုတ်ပါဘူးနှဖူးကိုပြောတာလားမဟုတ်ပါဘူးမဟုတ်ပါဘူးဒါတွေပေါင်းစုအစိတ်စိတ်လေးတွေပေါင်းစုကြတာကိုခေါင်းလို့ဆိုထားတာတကယ်တော့ခေါင်းဆိုတာရှိလားမရှိပါဘူးမရှိပါဘူးတနည်းပြောရင်ဓာတ်ကြီး၄ပါးပဲရှိတာနော်အဲ့တော့ပထဝီတည်သောအာသောဝါယဆိုတဲ့ဓာတ်ကြီး၄ပါးကနေပြီးတော့အကြောင်းပြုပြီးအချင်းချင်းကျေစုပြုတဲ့အတွက်ကြောင့်မလို့အခုထိုးရဲဆိုတဲ့သဘောဒီမခံမရနိုင်ဘောမပေါ်ဘူးလားပေါ်ပါတယ်ကြိုက်တယ်ဆိုတဲ့သဘောဒီကောမလာဘူးလားပူရဲဆိုတဲ့သဘောဒီကောမလာဘူးလားသမင်းတည်သောကလည်းနှိမ့်ဆက်မှာပဲဝါယောကလည်းပဲဖောက်ပြန်နှိမ့်ဆက်နေမှာပဲအဲ့ဒီနှိမ့်ဆက်တဲ့သဘောတွေဟာငါပါလားပုဂ္ဂိုလ်တ attva ပါလားအခုတော့ငါမပါတာကိုငါပါလို့တဲ့အတွက်ငါမခံနိုင်ဘူးဆိုတာကစပြီနော်တခြားကြောင့်လားဒိဋ္ဌိကြောင့်လားအမှန်မြင်လို့လားမမြင်လို့လားမမြင်တော့အဲ့ဒီရုပ်တရားရဲ့ဖောက်ပြန်မှုထိုးသဘောလေးပေါ်မှာအာယုန်လေးပြူပြီးတော့မှမကြည့်တတ်တယ်တဲ့ဖက်ကုဏယဟန်တော်ခမရမာတဲ့ကိုယ်လည်းနာတော့စိတ်လည်းလာမနာဘူးလားမနာပါဘူးဗျာကိုယ်ဒီနာတာမဟုတ်တော့ဘူးနော်ဘယ်ကူကနာရစိတ်ကနာပါဗျာဒါမြင့်ဒီစိတ်ကြီးနာအောင်လို့ဘယ်သူကလုပ်တာလဲမိမိတို့ဒီစိတ်ကိုနာအောင်လို့ဟောဒီဘက်ကနေပြီးအော်ကိုကဖောက်ပြန်နှိမ့်ဆက်နေတဲ့အာယုံအပေါ်မှာတဲ့ခံစားတဲ့ဝေဒနာကကျေစုပြုပြီးစိတ်နာတဲ့အထိမဖြစ်ရဘူးလားမဖြစ်ရပါဘူးစိတ်မှာဒေါသစိတ်တွေမပေါ်ရဘူးလားပေါ်ပါပါဘာ။ဒါမြင့်ဒီတရားတွေရဲ့အကျိုးကိုဖြစ်ပေါ်စေတာကဒီဘက်ကအကြောင်းမပါဘူးလား။ပေါ်ပါပါ။ဒါမြင့်ရုပ်တရားတွေတဲ့ဟောဒီနန္တရားနဲ့တဲ့ရှင်ပေါ်ရှင်ပဲဟုတ်သလား။ပေါ်ပါပါ။ရှင်ပေါ်ရှင်ပဲမဟုတ်တော့လည်းပဲဟောဒီရုပ်တရားရဲ့ဖောက်ပြန်နာကျင်မှုတွေဒီဘက်ကစိတ်ကိုနာကျင်အောင်လို့ကိုရဲ့ကျေးဇူးပြုလိုက်တဲ့အတွက်ကြောင့်မလို့ဒီပစ္စည်းကိုဝိပယုတပစ္စည်းလို့ခေါ်လိုက်တယ်။ပေါ်ပါပါ။ဘာပစ္စည်း?ဝိပယုတပစ္စည်း။ဒါမြင့်ဝိပယုတပစ္စည်းဆိုတာရှင်ပေါ်ရှင်ပဲမဟုတ်ဘဲနဲ့ကျေးဇူးပြုတာနော်။ပါပါရှင်ပေါ်ရှင်ပဲမဟုတ်ပဲနဲ့ကျေစုပြုတာဗာပစ္စည်းတော့ပါပါဒါမြင့်ဝိပယုတပစ္စည်းဆိုတဲ့ကျေစုပြုတတ်တဲ့တရားလေးကိုကြည့်လိုက်တဲ့အခါမှာတဲ့ခေါင်းထိုးတယ်ဆိုတဲ့အရာလေးတည်ဖောက်ပြန်တဲ့ရုပ်တရားပါပါဗာတရားတော့ဖောက်ပြန်တဲ့ရုပ်တရားထိုးတယ်ဆိုတာရုပ်တရားပဲဒီရုပ်တရားလေးကိုငါလို့တွားယူလိုက်တဲ့အတွက်ဒိဋ္ဌိဖြစ်မသွားဘူးလားအမြင်မှန်လားအမြင်မှားလားဟောအမြင်မှားယူဆွေးမိတဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တန်မှားတဲ့ရုပ်တရားကိုရုပ်တရားလို့မသိအထည်ပြည့်ညက်ပေါ်တွားကျင်လိုက်တဲ့အတွက်ကြောင့်မလို့ဒီဘက်မှာလာပြီးတော့ကိုယ်လဲနာစိတ်လဲနာတဲ့အစ်စ်မျိုးကြီးရောက်အောင်ဝိပယုတ်ပစ္စည်းကကျေစုပြုလိုက်တဲ့အတွက်ကြောင့်မလို့နာမခန္ဓာအချင်းချင်းကောတဲ့ဝေဒနာလဲပဲတဲ့ခံစားတဲ့နေရာမှာဒေါမနတာဖြစ်ရတယ်မှတ်သားတဲ့နေရာမှာလဲဒေါသအာယုန်တွေကိုမှတ်နေရတယ်ကဲသိတော်တာကလဲဒေါသအာယုန်ကိုသိတော်တယ်ဆိုတော့ဒီစိတ်ကဘာစိတ်ဖြစ်နေလို့ဟုတ်ပါဘူးတဲ့အချင်းချင်းပြည်နေတာကျေစုပြုလိုက်တဲ့နေရာမှာဒေါသတွေမပေါ်တော့ဘူးလားတဲ့ဒီဒေါသဆိုတဲ့တရားလေးပြီးငါလားသူလားခန္ဓာလားအခန္ဓာကိုမသိတဲ့အတွက်ကြောင့်မလို့ဩငါမခံနိုင်ဘူးဖြစ်နေတာဝေဒနာကခန္ဓာတော့ဒေါသဆိုတာလည်းခန္ဓာပဲအခုတော့တဲ့ငါမခံနိုင်ဘူးဆိုတော့ကဲဒိဋ္ဌိကပ်ဘူးလားကပ်ပါဘူးရုပ်ပေါ်မှာလည်းငါလုထားတယ်ဒီကဝေဒနာပေါ်မှာလည်းငါလုထားတယ်စိတ်ကိုယ်လည်းပဲငါလုထားဒါကြောင့်မလို့ဒိဋ္ဌိဆွဲဆွဲနေတဲ့အတွက်ကြောင့်မလို့ဖက်ခုနယဟန်တော်လေးဒီခန္ဓာသဘောကိုမသိတဲ့အတွက်ကြောင့်မလို့တဲ့သူ့ရဲ့တန်တန်ကြည့်လိုက်စမ်းမှာနာနေတဲ့ဝိပရိနာမဒုက္ခကလည်းပဲထပ်ဆင့်ထပ်ဆင့်မနှိမ့်ဆက်ဘူးလားနှိမ့်ဆက်ပါဗျာနာပြီးရင်နာနေတယ်နာပြီးရင်နာနေရတယ်အော်ဟိညီညီတဲ့အဆင့်ကိုမရောက်ဘူးလားဆက်ပါဗျာဒါမြင့်သူ့ရဲ့တန်တန်မှာဒေါသကလည်းငြိမ့်သွားတာလားပို့ပို့ကြည့်လာတာလားပို့ပို့ကြည့်လာတာဒါမြင့်ဒီဒုက္ခတွေကတဲ့တိုးပွားလာတဲ့သဘောရှိမရှိရှိပါဗျာကောဟိဒေါသတရားလေးဖြစ်နေတဲ့နာမခန္ဓာ၄ပါးချင်းမှာတဲ့အခုရုပ်တရားကနေပြီးကျေစုပြုလို့ရှင်ပေါ်ရှင်ပဲမဟုတ်ဘဲနဲ့ဝိပယုတ်ပစ္စည်းနဲ့ကျေစုပြုလို့ပေါ်လာတဲ့နာမခန္ဓာအလိုလိုပေါ်လာလားအကြောင်းကြောင့်ပေါ်လာလားအကြောင်းကြောင့်ပေါ်လာပါဗျာ
ဒါမြင့်အကြောင်းတရားကပြုပြင်လို့ပေါ်လာတဲ့ဟောဒီနာမခန္ဓာ၄ပါးဒီတခြားလားသင်္ခါရတရားလားသင်္ခါရတရားတော့ဒါမြင့်သင်္ခါရတရားပြုပြင်လို့ပေါ်လာတဲ့တရားတွေကငါးလားသူလားခန္ဓာလားခန္ဓာပါပစ္စာဒုက္ခပစ္စာဒါမြင့်သင်္ခါရဒုက္ခတွေပေါ်လာပြီပေါ့နော်ဒီသင်္ခါရဒုက္ခတွေကိုတဲ့ဩဒေါသစိတ်လေးတသိဖြစ်တယ်ဖြစ်ပြီးတော့ပြက်ဘူးလားအဲသင်္ခါရခန္ဓာလေးတဲ့ဒုက္ခလေးရောက်သွားပြန်ပြီနောက်တစ်ခါပြန်ပြီးတော့ဒီနာတဲ့သဘောလေးတွေကကျေစုပြူတဲ့ပြူတိုင်းမှာဒေါသတရားတွေကတဲ့စက်ခါစက်ခါမလာဘူးလားတသိပေါ်လိုက်တခန္ဓာချုပ်လိုက်နောက်တစ်ခါအစာထိုးလိုက်အဲ့တော့ဒေါသတရားလေးတွေကြီးထွားတယ်ကြီးထွားတယ်သင်္ခါရဒုက္ခလေးတွေပွားစီလာတဲ့သဘောမရှိဘူးလားအဲ့လိုသင်္ခါရဒုက္ခလေးတွေပွားစီနေတဲ့အရာလေးကိုအော်မိမိတို့တန်တမ်းမှာတန်ပြုတ်တာပစ္စည်းရဲ့ကျေးဇူးပြုဖို့ကိုနားလည်လိုက်ပါမှန်ပါဗျာဘသူရဲ့ကျေးဇူးပြုကိုအဲ့ဒီဝေဒနာကလည်းပဲအာယုံကတဲ့ကျန်တဲ့အာယုံကိုသူကခံစားနေတဲ့အခါမှာဒေါမနတဝေဒနာဒေါမနတဝေဒနာဒေါမနတဝေဒနာတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကျေးဇူးမပြုဘူးလားပြုပါပါဘုရားဒီအာယုံကိုမှတ်သားနေတဲ့ပညာရှိတော်တဲ့သင်္ခါရဒေါသဖြစ်နေတဲ့စိတ်ကြီးကလည်းပဲတဲ့ဒီအာယုံခံစားတိုင်းခံစားတိုင်းမှမပါလာဘူးလားပါပါဘုရားဒေါသတစ်ခန္ဓာပေါ်လဲချုပ်သွားလိုက်နောက်တစ်ခန္ဓာအစားထုတ်လိုက်နောက်တစ်ခန္ဓာအစားထုတ်လိုက်နဲ့သင်္ခါရဒုက္ခတွေဟာတဲ့ပွားစီပွားစီလာတာကဒီနန္တရား၄ပါးကအပြည့်အဝလန်လန်နဲ့ကျေးဇူးပြုပြီးတော့တဲ့နံပယုတ်တပစ္စည်းအနေနဲ့ယနေ့ကျေးဇူးပြုလိုက်တော့သင်္ခါရဒုက္ခတွေဟာထက်ခါထက်ခါမပွားရဘူးလားအဲ့လိုပွားနေတဲ့ဒုက္ခတွေအမှန်တရားဟာငါဟုတ်သလားပုဂ္ဂိုလ်တ attva ဟုတ်သလားဟုတ်ပါဘူးဒါမျိုးဝိပယုတ်တပစ္စည်းကိုကြည့်ပြန်တော့လည်းပဲခန္ဓာသဘောပဲဝိပယုတ်တပစ္စည်းကကျေးဇူးပြုလို့ပေါ်လာတဲ့တရားကလည်းပဲခန္ဓာသဘောပဲဘယ်ထက်မှရှိဒါမျိုးပဌံတရားမှာပြတ်နေတဲ့ပစ္စည်းတွေဒီဘယ်ထက်မှရှာရမှာခန္ဓာထဲမှာရှာတော့ငါပါလားဝိပယုတ်တပစ္စည်းကကျေးဇူးပြုတဲ့တရားထိုးတယ်ဆိုတဲ့တရားလေးဟာလေငါလားသူလားယုတ်တရားလားယုတ်တရားပါဘုရားပုဂ္ဂိုလ်တ attva လားခန္ဓာလားခန္ဓာသဘောကိုမသိတဲ့အတွက်ကြောင့်မလို့ဒီဘက်မှာစိတ်နာနေရတယ်နော်ခန္ဓာသဘောလေးကိုသာကြည့်လိုက်စမ်းပါတဲ့ဒီယုတ်တရားလေးဟာထိုးတဲ့တရားလေးကလေကဲတယုတ်ပြီးတယုတ်တယုတ်ပြီးတယုတ်တယုတ်ပြီးတယုတ်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်ပေါ်လိုက်ကြောက်လိုက်နဲ့မလာဘူးလားမလာပါဘူးဖြစ်လိုက်ကြက်လိုက်နဲ့အသာထုတ်တဲ့သဘောလေးကိုမြင်ရအောင်မမြင်ရအောင်လားမြင်ရလားမြင်ပါဘူးဒါမြင့်ဒီယုတ်တရားလေးကလည်းပဲတဲ့ခေါင်းမှာထိုးပြီးခေါင်းမှာပဲကြောက်နေတာမှန်ပါဘူးထိုးတဲ့နေရာမှာကြောက်ဘူးလားကြောက်မှန်ပါဘူးဒီဘက်စိတ်ထိပါလာလားမပါဘူးနော်ဒါကြောင့်မလို့ယုတ်တရားလေးဟာလည်းပဲပေါ်တဲ့နေရာမှာကြောက်သွားတယ်ဖြစ်တဲ့နေရာမှာပြက်သွားတယ်အဲ့ဒီသဘောလေးကိုခန္ဓာအပေါ်မှာညံရောက်တဲ့ပုဂ္ဂိုလ်ကသိတယ်ညံရောက်တဲ့ပုဂ္ဂိုလ်ကြတော့ဒီနာတာကူပဲပျောက်နိုင်ဘူးဆိုပြီးတော့ဒီထိုးတာကူပဲပျောက်နိုင်ဘူးဆိုပြီးတော့အဲ့ဒီပုံမှာပဲအာယုန်တွေကထွေပြားပြီးတော့အော်ငါကောင်းကြီးထိုးလိုက်တာမပျောက်နိုင်ဘူးမပျောက်နိုင်ဘူးနဲ့ကဲဒေါသတွေကလည်းကြီးကျင်နိုင်ကြီးဒီဘက်ကဝိပ္ပဏာမှာထပ်ပေါက်မြမှုကလည်းထိုးနှိမ့်ဆက်ကျင်နိုင်နေစေဆိုတော့ဒီတကူလုံးမှာကြည့်လိုက်စမ်းမှာနေစရာမရှိတော့အောင်ကိုကြီးကျယ်တဲ့ဒုက္ခတွေမခံရဘူးလားဒါကြောင့်ဒီလောက်ခံနေရခန္ဓာသဘောကိုမသိလို့ဘောခန္ဓာသဘောကိုတချက်သိဖို့အတွက်ကိုအနေစာဒုက္ခအနတ္တသင်တို့မြင်အောင်ကြည့်လိုက်တဲ့ဝိပဿနာဉာဏ်သာသိလိုက်စမ်းပါတဲ့လောကုတ္တရာခန္ဓာဆိုတဲ့မက်ဖို့တရားမိမိတန်တန်တည်လိုက်မယ်ဆိုတဲ့အတိုင်းဉာဏ်ဝင်လိုက်တဲ့အခါမှာဖောက်ပြန်တဲ့တရားကလည်းဖောက်ပြန်တဲ့နေရာမှာချုပ်တာပဲနော်ဟောဒီခန္ဓာရဲ့ဝေဒနာကလည်းဒီဖောက်ပြန်တဲ့နေရာလားချုပ်တာဟုတ်သလားတခန္ဓာတာကလည်းသိမှာပေါ့သိမှာချုပ်တာပဲဒါမြင့်ခန္ဓာရဲ့ဝေဒနာလေးချုပ်တော့ဒီစိတ်ကြီးကကျန်းနေလားမကြံဘူးနော်ဟောဒီစိတ်ကလည်းပဲတဲ့နံခန္ဓာ၄ပါးဒီတပေါင်းနဲ့ဖြစ်ဘူးလားဖြစ်ပါဘူးပြက်ပြက်ပြန်တော့လေသူ့တခုတည်းပြက်ခဲ့လို့ရလားမရပါဘူးဒါမှမဟုတ်ပြင်တဲ့ခန္ဓာလေးတခုတည်းကွက်ပြက်လို့ရလားမရပါဘူးသင်္ခါရတဲ့ခန္ဓာလေးတခုတည်းကွက်ပြက်လို့ရလားမရပါဘူးစိတ်တခုတည်းကွက်ပြက်လို့ပေါ့ရလားမရပါဘူးမရပါဘူးဒါမြင့်ဝေဒနာပြက်ရင်လည်းကြံထောင်ပြက်ဘူးလားမရပါဘူးနံခန္ဓာ၄ပါးတပေါင်းနဲ့ပြက်တာနော်ဖြစ်တော့လည်းပဲတပေါင်းနဲ့ဖြစ်တာဒါကိုပဲတဲ့ဧကုတ်ပါဒဧကနိရောဓဧကလမ္ပဏာဧကဝိထုကာဆိုပြီးတော့တူညီတဲ့နေရာမှာဟောဒီနံခန္ဓာ၄ပါးဒီတပေါင်းနဲ့ဖြစ်တယ်တပေါင်းနဲ့ပြက်တယ်အာယုံကလည်းတစ်ခုတည်းဖြစ်တော့လည်းဝိထုကလည်းတစ်ခုတည်းပဲတည်းဒါမြင့်နံခန္ဓာ၄ပါးကိုဖြစ်ပေါ်တဲ့နေရာမှာအခုနာတယ်ထိုးတယ်ဆိုတဲ့ခေါင်းပေါ်မှာဖြစ်ပေါ်တဲ့ဖောက်ပြန်မှုကိုအကြောင်းပြုပြီးဒီဘက်မှာလာပြီးတော့နံခန္ဓာတစ်ပါးပေါ်လာတာ၄ပါးပေါ်လာတာဖြစ်ပါပါဘုရားအမြဲဧကုတ်ပါရတဲ့စတင်မဖြစ်ဘူးလားဖြစ်ပြီလားဖြစ်ပါပါဘယ်နှပါးဖြစ်တယ်၄ပါးပါ၄ပါးဖြစ်တယ်ဒါမြင့်ဒီ၄ပါးဖြစ်တယ်ဟောဒီအာယုံအကြောင်းပြုပြီးတော့ကဲဧကလမနာဆိုတဲ့အတိုင်းဟောဒီအာယုံတစ်ခုကိုအကြောင်းပြုပြီးတော့နံခန္ဓာဘယ်နှပါးပေါ်၄ပါးပါဒီနံခန္ဓာ၄ပါးဒီအာယုံ၄မျိုးလား
်အာယုံကတမျိုးပဲနော်အဲ့ဒီထိုးတဲ့အာယုံကိုအကြောင်းပြုရင်ဒီထိုးတဲ့အာယုံကနမခန္ဓာလေးပါပုံထတာပဲဒါမြင်ဖြစ်တော့လဲနမခန္ဓာဘယ်နှပါပြုတော့လဲအာယုံကဘယ်နှခုတစ်ခုပဲနော်ဒါမြင်ဒီအာယုံကတဲ့မိမိကအာယုံလေးပြုလိုက်တဲ့အခါမှာခေါင်းထိုးတယ်ဆိုတော့အဲ့ဒီခေါင်းဆိုတဲ့ထိုးတဲ့ပေါက်ပြန်မှုအာယုံပေါ်မှာတဲ့မိမိရဲ့မနောလေးကနေပြီးတော့အာယုံလေးလှမ်းပြလိုက်တဲ့အခါမှာကဲထိုးတယ်ဆိုတဲ့အာယုံနဲ့ဟောဒီဘက်ကနေလာပြီးတော့ကာယပေါ့နော်ကိုယ်ပေါ်မှာဖောက်ပြန်လားဖောက်ပြန်လားဒါမြင်ကိုယ်ပေါ်မှာဖောက်ပြန်နေတဲ့တရားကတဲ့မိမိရဲ့မနောမှာလာပြီးအာယုံလေးကြည့်လိုက်တဲ့အခါတော့နာရယ်ဆိုတဲ့မခံစားမှုလေးကမလာဘူးလားလာလားအဲဒါလို့လာလိုက်တဲ့အခါမှာကိုယ့်ရဲ့အာယုံကိုကြည့်လိုက်တော့ထိုးတယ်ဆိုတဲ့အာယုံဒီထိုးတဲ့အာယုံလေးကိုကျေတွေ့ပြီးတော့နာမခန္ဓာ၄ပါးကပေါ်ရတယ်ဘယ်မှာပေါ်လဲပြီးတော့တဲ့ပေါ်တဲ့နေရာမှာဟောဒီနာရယ်ဆိုတဲ့နာစိတ်လေးဒီကိုယ်ပေါ်မှာပေါ်တယ်နော်အမှပေါ်တယ်အဲ့လိုကိုယ်မှာပေါ်ပြီးတော့မှမခံမရနိုင်ဘူးဆိုတဲ့ဒေါသတရားကြတော့စိတ်မှာပေါ်တယ်အမှပေါ်တယ်ဒါမြင့်ယာနာကောင်းစိတ်မကောင်းစိတ်ဆိုတာကကိုယ်ပေါ်မှာပေါ်တယ်လို့မပြောဘူးလားယာနာကောင်းစိတ်မကောင်းစိတ်ကဘာမှပေါ်လဲဒါမြင့်ဟောဒီနာရယ်ထိုးတယ်တင့်တယ်ကြိုက်တယ်ဆိုတာကဘာမှပေါ်လေကိုယ်ဘာမှပေါ်တာနာတာကလည်းကိုယ်ဘာပေါ်တာထူတာကလည်းကိုယ်ဘာပေါ်တာပေါက်ပြန်နေတဲ့ရုပ်တရားကကိုယ်နဲ့ဆက်ပြီးပေါ်နေတာအဲ့ဒီပေါ်မှာတဲ့ဩရားတယ်နာတယ်ဆိုတဲ့ရားစိတ်နာစိတ်ကြတော့ကိုယ်မှပြတယ်အဲ့ဒီစိတ်တရားလေးကိုယ်မှပြပြန်ပြညာတော့လေတကယ်တမ်းမခံမရနိုင်တဲ့အာယုံကိုခံစားလိုက်တာမတင်တတ်တဲ့သဘောဒီပေါ်မှာမှတ်သားနေတာစိတ်စောနေတာမတင်တတ်တဲ့စိတ်တွေပေါ်နေတာကြတော့တဲ့တခြားလားစိတ်မှားလားစိတ်မှားပါဗျာစိတ်မှားပုံလားပေါ်လားဒါမြင့်ဖြစ်တဲ့နေရာမှာနာမခန္ဓာ၄ပါးဖြစ်တယ်ကဲပေါ်တဲ့နေရာမှာရဟန္တာကောင်းသိကြတော့တဲ့ဟောဒီကာယဆိုတဲ့ကိုယ်ပေါ်မှာပြတယ်ဓမ္မပြတယ်ကိုယ်ပေါ်မှာပြတယ်နော်မိမိတို့တဲ့ဟောဒီဒေါသစိတ်တွေကြတာဘာမှပြတယ်ဆိုတော့မနှောမှာပြစိတ်မှားပြဘူးလားပြလားဒါမြင့်ဖြစ်တဲ့နေရာလေးတွေမှာအာယုံပြုကြည့်ပါတဲ့မိမိတို့ရဲ့တန်တန်မှာစတင်ဖြစ်တော့အာယုံလေးကတအာယုံဖြစ်တော့နမခန္ဓာ၄ပါးကဲဒီအာယုံလေးချုပ်တော့တဲ့ဒီ၄ပါးမချုပ်ဘူးလားမှန်ပါပါဘုရားတခုချင်းချုပ်တာလားမှန်ပါပါဘုရား၄ပါးလုံးပြန်ချုပ်တာဒါကိုဧကနိရောဓလို့ခေါ်တယ်ချုပ်တော့လည်းပဲအတူတူပဲချုပ်တော့လည်းပဲအတူတူပါပဲဖြစ်ပြန်တော့လည်းပဲတဲ့မိမိတို့ကတဲ့ဝိထုကြတော့လည်းပဲတဲ့တူရဝိထုရှိရတယ်တူရဝိထုဆိုတာကမိမိတို့မှာတဲ့ယာနာကောင်းစိတ်မကောင်းစိတ်ဆိုတဲ့ဒီစိတ်လေးတွေပေါ်တဲ့အခါကြရင်တော့တဲ့ကာယဝိထုမှာပေါ်နေတယ်ဟောဒီမှာတဲ့ဒေါသစိတ်ပေါ်တဲ့အခါကြတော့ဟာရယဝိထုမှာပေါ်နေတယ်ဘာမှပေါ်မလဲဒါမြင်ရင်သူကဝိထုအနေနဲ့ပြောတဲ့အခါမှာပေါ်တဲ့စိတ်လေးပေါ်မိုတီဗီပြောနေတာနော်အာယုံကတော့တအာယုံပဲဘဏအာယုံလေကဲဒေါသစိတ်ဖြစ်ပြီဆိုရင်တခြားလားဟာရယဝိထုမှာလားဟာရယဝိထုမှာပေါ်မှာပဲနော်ဒါမြင်ဒီနမခန္ဓာ၄ပါးဒီကဲဝိထုတစ်ခုစီလိုက်ပေါ်တာဟုတ်သလားဘဏဝိထုဒီအဲ့လိုမျိုးသူဖြစ်တော့လဲအတူချုပ်တော့လဲအတူအာယုံကလည်းတခုတည်တဲ့ဝိထုကလည်းတခုအဲ့ဒီသဘောလေးတွေကိုတဲ့မိမိတို့ရဲ့တန်တန်မှာအော်ငါတို့ကဟိပေါ်တဲ့နေရာကလည်းအများကြီးအော်ဖြစ်တဲ့နေရာကလည်းအများကြီးဒီလိုတော့ပြတ်မှာဆိုလို့တခုဒီတော့အာယုံမှာတခုဒီတော့ဝိထုကိုပေါ်ပြီးအော်ပေါ်တော့လဲ၄ခုဟိချုပ်တော့လဲ၄ခုပါလားဆိုတဲ့တပြိုင်တည်းဖြစ်ပုံတပြိုင်တည်းချုပ်ပုံကိုခန္ဓာသဘောကိုဉာဏ်မရောက်ရင်သိပါမလားသိပါပါအဲ့မသိတော့ခံစားတာကငါခံစားသလိုသိတာကငါသိသလိုလိုတစ်ခုချင်းတစ်ခုချင်းပေါ်မှာငါတွေကဖြောက်မရအောင်အတ္တကောင်တွေကလိုက်ပြီးတွေ့နေတဲ့အတွက်တန်တရာမှာတော့ဒုက္ခမများခဲ့ဘူးလားသိပါပါပစ္စုပန်မှာလည်းပဲပဋ္ဌံပစ္စည်းတွေပေါ်မှာခန္ဓာအကြောင်းပြောနေပါလားလို့ဉာဏ်မရောက်ရင်လည်းပဲတဲ့မိမိတို့ရဲ့တန်တမှာအတ္တကင်းပါမလားသိပါပါအတ္တမကင်းရင်လည်းလောကုတ္တရာခန္ဓာဒီဟုသောမေဖို့တရားဝိပဿနာဉာဏ်ကျိုးစားတဲ့အဖင်ကိုရပါမလားမရပါဘူး။အဲဒါလေးတွေကိုရနိုင်အောင်ဆိုပြီးတံပြုတ်တပစ္စည်းကိုကျေစုပြုပြီးဘုရားကမဟောရဘူးလား။မဟောပါဘူး။ဒါအချင်းချင်းမိမိတို့ရဲ့တန်တန်မှာတဲ့ပေါ်လာတဲ့နာမခန္ဓာ၄ပါးအခုကြည့်ထိုးလိုက်တာထိုးလိုက်တာထိုးလိုက်တာဒီကောင်းရဲ့တဲ့ထိုးကျင့်မှုညှုတ်ပေါက်ပြမှုကိုအကြောင်းပြုပြီးဒီဘက်မှာနာကျင်နေဆိုတဲ့မခံမရနိုင်တဲ့အာယုံကခံစားတိုင်းခံစားတိုင်းဒေါသတရားလေးဟာသိသွားတာလားကြီးလာတာလားကြီးလာပါဘူး။ဒါမြင့်ပြီးတယ်ဆိုတဲ့စတင်ဖြစ်ပေါ်လာတဲ့ဒေါသစိတ်လေးမှလည်းနာမခန္ဓာဘယ်နှပါ။ကြီးပါပါဘူး။သူ့ချက်အားကောင်းလာတဲ့ဒေါသတရားလေးအသာထိုးတော့လည်းပဲနာမခန္ဓာဘယ်နှပါ။ကြီးပါပါဘူး။
ပါဗျာ။ဒါထပ်ဆင့်ပြီးတော့နာတာကအသင်သက်မပြတ်မိစ္ဆာကြံတော်လည်းပဲနောက်ဒေါသတစ်ခုကအစာမထုံဘူးလား။မှန်ပါဗျာ။အမခံမရနိုင်တဲ့အွန်လိုင်းကြီးတိုင်းမှာဒေါသတွေကသိတာလားဒိတာလား။မှန်ပါဗျာ။အမြင့်တသိပြီးတသိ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 မပေါ်နိုင်ဘူးလား။မှန်ပါဗျာ။ရှစ်ပေါ်တဲ့ဒေါသစိတ်လေးကလည်းအကြောင်းရှိမရှိ။မှန်ပါဗျာ။ဟောခေါင်းရဲ့ထိုးကျင့်နာကျင်မှုဆိုတဲ့ဟောဒီတရားလေးကပြုပြင်လိုက်တဲ့အတွက်ဒီဘက်မှာနာမည်ခန္ဓာ၄ပါးဒေါသတရားပေါ်ရတယ်နော်။မှန်ပါဗျာ။အဲ့ဒီဒေါသတရားဒီတခြားတရားလားသင်္ခါရတရားလား။မှန်ပါဗျာ။ဟောငါကဒေါသဖြစ်တာလားတဲ့ဒေါသစိတ်ကလားဒေါသစိတ်ကဖြစ်တယ်ဆိုတော့ငါပါလားအဲ့ဒီဒေါသစိတ်ဒီအလိုလိုဖြစ်တာလားအကြောင်းပြုနေလို့ပေါ်တာလားတမင်းရင်တခြားတရားလားသင်္ခါရတရားလားဟောသင်္ခါရတရားလေးဖြစ်ပြီးရင်ဖြစ်ပြီးရင်တမင်းပြစ်တာဒီဒုက္ခလားဒုက္ခလားဟောသင်္ခါရတရားလေးဒုက္ခရောက်သွားတာပေါ့နော်တမင်းသင်္ခါရဒုက္ခလေးစတင်မဖြစ်လာဘူးလားအဲ့ဖြစ်ပြီးတဲ့အခါမှာဒီတရားလေးကတဲ့ချုပ်သွားပြီးနောက်သင်္ခါရဒုက္ခတွေအစာမထုံဘူးလားတမင်းနာမခန္ဓာ၄ပါးတွေကအချင်းချင်းအချင်းချင်းကျေစုပြုပြီးတော့မှာတဲ့သင်္ခါရဒုက္ခတခုကိုဖြစ်ခွင့်ပေးလိုက်ပြန်ပြီအဲ့ဒီဖြစ်ခွင့်ပေးပြီးတဲ့အခါမှာနောက်ဒေါသစိတ်တခုကအစာမထုံပြန်ဘူးလားတခြားလားသင်္ခါရတရားလားဖြစ်ပြီးပြစ်ထားဒုက္ခရောက်မရောက်တမင်းသင်္ခါရဒုက္ခသင်္ခါရဒုက္ခသင်္ခါရဒုက္ခပြသွားပြီနော်အဲ့ဒီပြသွားတဲ့တခန္ဓာပြီးတခန္ဓာရဲ့ဒုက္ခလေးတွေဒီတဲ့အလိုလိုဖြစ်တာဟုတ်သလားအကြောင်းတရားတွေကနေပြုပြင်လို့ပေါ်လာတဲ့ဓမ္မလေးတွေကိုနမခန္ဓာ၄ပါးကအချင်းချင်းကျေစုကျေစုပြုသွားတဲ့အတွက်ကြောင့်မလို့ကဲဒေါသခန္ဓာလေးတွေကတခန္ဓာပြီးတခန္ဓာမပေါ်ရဘူးလားအဲ့ဒီပေါ်လာတဲ့ခန္ဓာမှန်သမျှဘာဒုက္ခသင်္ခါရဒုက္ခဘာဒုက္ခလဲဒါမြင့်သင်္ခါရဒုက္ခဆိုတဲ့ဒီတရားလေးတွေဟာတခြားအကြောင်းပြောတာလားခန္ဓာအကြောင်းပြောတာလားသမီးဒေါသလေးသေးတုံးကလည်းငါလားသူလားခန္ဓာလားအဲဒေါသလေးနည်းနည်းကြီးထွားလို့လည်းခန္ဓာသူငါလားသူလားခန္ဓာလားဒီထက်ပိုကြီးလာတဲ့ဒေါသကလည်းခန္ဓာပါဗျာကဲမခံရတဲ့အဖြစ်ကြီးတဲ့ဒေါသကလည်းခန္ဓာပါဗျာငါပါလားပါပါဗျာပုဂ္ဂိုလ်တရားပါလားပါပါဗျာထက်ကူကလူလျောင်းအော်နေရတဲ့အတွက်ကြောင့်မလို့ဩငါမခန္ဓာမှုငါမခန္ဓာမှုလို့ဘလောက်ပဲအော်နေအော်နေငါဆိုတာရှာလို့မတွေ့ဘူးနော်အဲ့တော့ခန္ဓာသဘောကိုမသိတဲ့အတွက်အော်နေရတာခန္ဓာသဘောကိုသိမယ်ဆိုတာနဲ့ဒေါသစိတ်အတိလေးနဲ့ဖြစ်ပြီးပြတ်သွားတာပဲသူ့ထဲအလယ်လန်လေးနဲ့ဖြစ်ပြီးပြတ်သွားတာသူ့ထဲနေကြီးကလည်းဖြစ်ပြီးပြတ်တာလေအဲ့ဒီကျေးဇူးပြုတဲ့တံပြုတ်တာပစ္စည်းဟာလည်းခန္ဓာအကြောင်းပြောနေပါလားခန္ဓာသဘောတွေကိုပေါ်ထုတ်နေပါတာလို့ပိုင်ပိုင်နိုင်သိပြီဆိုရင်ငါဆိုတဲ့စိတ်သုံးတဲ့အမြင်လေးဟာဒိဋ္ဌိကိုကောင်းစွာမစင်စေဘူးလားစင်ပါပါဗျာအဲ့ဒီအချိန်မှာမိမိရဲ့တန်တမဝိပဿနာဉာဏ်ကောင်းစွာကျင့်ရင်ခန္ဓာသဘောတွေ့မတွေ့စင်ပါပါဗျာအမြင်ရုပ်နဲ့နာအကျေးဇူးပြုတဲ့နေရာမှာဝိပုစ္စပစ္စည်းနော်ဟာဒီနာမခန္ဓာ၄ပါးအချင်းချင်းကျေးဇူးပြုရင်တန်ပြုတ်တာပစ္စည်းပြီးတော့တဲ့ဟာဒီနာမခန္ဓာ၄ပါးကနေကျေးဇူးပြုတယ်ကျေးဇူးပြုလို့အချင်းချင်းမှာတဲ့သင်္ခါရဒုက္ခသင်္ခါရဒုက္ခသင်္ခါရဒုက္ခတွေတွေ့ပွားလာတယ်အဲ့ဒီနမခန္ဓာ၄ပါးကနေပြီးတော့ကဲမခံမရနိုင်ဖြစ်တဲ့အခါကျတော့တဲ့မိမိခေါင်းကြီးထိုးတယ်တင်းတယ်ဆိုရင်ခေါင်းကြီးကိုတဲ့လက်အုပ်လက်ဝါးကြီးနဲ့ဖိထားတာကဲခေါင်းကိုတဲ့လက်ပြီးတွေနဲ့ထိုးမိနေတာရှိမရှိရှိပါဘူးဗျာ။ဒါနဲ့ကျန်းတဲ့နဲ့ရုပ်ကြီးရဲ့ဖြစ်ပေါ်လှုပ်ရှားမှုကိုပြန်ပေါ်လာစေတာကဒီနမခန္ဓာ၄ပါးကပြည့်စုံပြန်ပြူလာ။ရှိပါဘူးဗျာ။နမခန္ဓာ၄ပါးနဲ့ဟောဒီပြန်ပြီးတော့ဖြစ်ပေါ်နေတဲ့ရုပ်အမူအရာတည်တဲ့ရှင်းပေါ်ရှင်းပဲဟုတ်သလား။မှန်ပါဗျာ။မဟုတ်ဘူးနော်။နမခန္ဓာအလေးပါအချင်းချင်းကျေးဇူးပြုတော့ကတံပြုတ်တာဖြစ်စီ။အဲ့ဒီနမခန္ဓာ၄ပါးကနေဒီဘက်ကိုပြန်ပြီးတော့မှကိုယ့်ရဲ့ရုပ်တရားကြီးအပေါ်မှာတဲ့ခေါင်းကြီးဖိထားလောက်အောင်ခေါင်းကြီးကိုပြန်ပြီးလက်သီးတွေနဲ့ထိုးမိလောက်အောင်ကိုကဲကျန်းတဲ့နဲ့အတွင်ပြအမှုရာတွေကိုဖြစ်စေတာကစိတ်ကြောင့်ဖြစ်တဲ့ဓာဝါရောဆိုတဲ့အတိုင်းရုပ်တရားတွေကပေါ်ကျူးလာတဲ့အပင်ကိုဟောဒီနန္ဒမကကျေးဇူးမပြုဘူးလား။ရှိပါပါဗျာ။အဲ့လိုကျေးဇူးပြုလို့ဖြစ်ပေါ်လာတဲ့ဒီရုပ်တရားကြတော့တခြားလားဝိပုစ္စပစ္စည်းလား။ဟဲ့ဝိပုစ္စပစ္စည်းရဲ့ကျေးဇူးပြုတာနော်။တံပြုတ်တာဟုတ်သေးရဲ့လား။အဲ့ဒီကျေးဇူးပြုတဲ့တရားလေးပြန်ကြည့်တော့လည်းပဲတဲ့ဒီရုပ်အမှုရာလေးတွေဒီတဲ့တစ်ခုပြီးတစ်ခုပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်မလာဘူးလား။မှန်ပါဗျာ။တခြားလားရုပ်ခန္ဓာလား။မှန်ပါဗျာ။အဲ့ရုပ်ခန္ဓာလေးကိုရုပ်ခန္ဓာလို့မသိတဲ့အတွက်ကြောင့်မလို့ကိုကောင်းကြီးကိုကန်ပြီးတော့လည်းပဲဖိထားရတယ်။ကိုကောင်းကြီးကိုကန်ပြီးတော့လည်းပဲတဲ့ထိုးဟဲကြည့်ဟဲနဲ့ကြောက်မလားဆိုပြီးတော့အန်ခဲလို့ရတဲ့အမှုရာတွေမှန်သမျှတခြားလားငါဆွဲမကြောက်လို့လား။ငါမပါတာကိုငါသွားလို့နေကြတာ။ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကအော်အင်းကြီးမြင့်ညူနဲ့နေနေရတဲ့အဲ့ဒီဘက္ခုနာယဟန်တော်လေးကိုဘုရားဟောလိုက်တာကရုပ်နဲ့ဝေဒနာကွဲပါစေ။ငါနဲ့ဝေဒနာမရောစေနဲ့။ရုပ်နဲ့ဝေဒနာကွဲပါစေ။ငါနဲ့ဝေဒနာမရောစေနဲ့။အခုဝေဒနာကိုငါမလုပ်ဘူးလား။
ဝေဒနာငါလောက်တဲ့အတွက်ကြောင့်မလို့ပစ္စည်းတွေရဲ့ကျေးဇူးပြုဖို့ပေါ့လေနားမလဲဘူးအခုတော့တဲ့ဒီစိတ်ထဲမှာဒေါသတရားတွေဖြစ်ချင်တိုင်းပြစ်ထားသည်တဲ့ကဲယုတ်ကကျေးဇူးမပြုဘူးလားပြုပါပါဘုရားအဲယုတ်ကဘယ်ပစ္စည်းနဲ့ကျေးဇူးပြုလဲမေးတော့ဝေပယုတ်တာပစ္စည်းရှင်ပေါ်ရှင်မဲ့ဘုံနဲ့ကျေးဇူးပြုတာကဲမိမိစိတ်ထဲမှာတဲ့ဒေါသတွေဖြစ်ချင်တိုင်းဖြစ်မခံရနိုင်တဲ့ဖြစ်ချင်တိုင်းဖြစ်ဒေါမနတ်တွေဖြစ်ချင်တိုင်းဖြစ်နေတာကြတော့တဲ့ကဲအချင်းချင်းကကျေးဇူးပြုမနေဘူးလားနာမခန္ဓာ၄ပါးကအချင်းချင်းကျေးဇူးပြုနေတာအဲ့လိုကျေးဇူးပြုနေတဲ့တရားကြတော့ဘာပစ္စည်းကကျေးဇူးပြုတယ်။ဒါနဲ့နံပြုတ်ကပစ္စည်းဟောပြန်တော့လည်းဘု து ကြောင့်ဟောဝိပယုတ်ကပစ္စည်းကြောင့်ဟောတော့လည်းဘု து ကြောင့်ဟောဒီထဲမှာရှိသမီးမိမိခန္ဓာထဲမှာရှိနေတာကပဋ္ဌာန်းပစ္စည်းတွေကြီးပဲပေါ့ဒါကြောင့်ဘာခန္ဓာပဋ္ဌာန်းခန္ဓာဘာခန္ဓာလဲသင်ပစ္စည်းနဲ့ပစ္စယုတ်ပံကိုတဲ့ဒါကပဋ္ဌာန်းဒီမှာသုံးတော့ပစ္စည်းပစ္စယုတ်ပံကပရိသတ်မဏိနဲ့ပြောတော့တဲ့ရုပ်အကြောင်းကြောင့်နာမ်အကျိုးမဖြစ်ဘူးလားနာမ်အကြောင်းကြောင့်ရုပ်အကျိုးမဖြစ်ဘူးလားဒါအကြောင်းအကျိုးရှိမရှိအကြောင်းကြောင့်ဖြစ်တဲ့အကျိုးကိုတခြားလားပရိသတ်မုတ်ပတ်လားအကြောင်းတရားကလည်းပုဂ္ဂိုလ်တရားလားခန္ဓာလားအကျိုးတရားကလည်းပုဂ္ဂိုလ်တရားလားခန္ဓာလားသာမန်ပရိသတ်မဏိနဲ့ဟောတော့လဲဘာအကြောင်းဟောအဲခန္ဓာသဘောကိုမသိလို့ငါးကောင်းသူကောင်းပုဂ္ဂိုလ်တရားတွေအပေါ်မှာတင်ပြီးတော့မှကုသိုလ်တွေဖြစ်ကျင်နိုင်ဖြစ်အကုသိုလ်တွေဖြစ်ကျင်နိုင်ဖြစ်ဒေါသတွေဖြစ်ကျင်နိုင်ဖြစ်နဲ့ဩအဆုံးကမရှိတော့အောင်ကိုတဲ့တိပုမကဝိတုခတွေကိုတိုးပွားစေတာဟာဒါတွေကြောင့်ပဲလို့ဘုရားကဖော်ထုတ်ပြီးတော့မိမိရဲ့တန်တန်မှာအရှုခံနဲ့အရှုဉာဏ်လေးကောင်းစွာပိနေတဲ့ဝိပဿနာအလုပ်ကိုလုပ်နိုင်ဖို့ဩဝိပယုတ်တာပစ္စည်းကကျေးဇူးပြုလဲကျေးဇူးပြုတဲ့ပစ္စည်းလည်းပဲဖြစ်ပြီးပြတ်တာပဲဟေအကျေးဇူးပြုကလို့ဖြစ်ပေါ်လာတဲ့ဒီတရားတွေလည်းပဲဖြစ်ပြီးပြတ်တာပဲလို့ခန္ဓာအကြောင်းလေးကိုဖော်ထုတ်ပြီးတော့အနိစ္စဒုက္ခအနတ္တမြင်ဖို့အတွက်မဟုတ်ဘူးလားအဲ့ဒါလို့မြင်နိုင်မြင်နိုင်ရှုနိုင်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မာတဲ့မက္ကင်တရားတွေမကိမ့်ဘူးလားကိမ့်ပါဗျာအလောကုတ္တနာမခန္ဓာတိမဲဆိုရင်တန်တရာကလွတ်မလွတ်ကိမ့်ပါဗျာအလွတ်အောင်လို့ခန္ဓာမှာရှိတဲ့ယုံနံတွေအပေါ်မှာအမြင်တန်စွာနဲ့ဖြစ်ပြက်လေးတွေကြတိုင်းကြတိုင်းကြည့်ရမှာအဲ့ဒါလေးတွေကိုဩပေါ်လာတဲ့တရားလေးဟာကောင်းမှထိုးတယ်ဆိုရင်ကောင်းဆိုတဲ့ပြညတ်ကိုဖျောက်ထိုးသဘောဆိုတဲ့ပရမတ်ရောက်အောင်ကြည့်အဲ့လိုကြည့်လိုက်မယ်ဆိုရင်ထိုးတဲ့ပေါ်လေးကိုတိတိုင်းတိတိုင်းပါတဲ့ပြည့်ညတ်ဆိုတဲ့ခေါင်းကြီးပါသေးလားပါပါပါသူမပါဘူးဆိုရင်ထိုးတဲ့ပေါ်လေးကတစ်စစ်စစ်ထိုးနေတဲ့ຢာလေးဟာတစ်ခုပေါ်လိုက်ကြောက်သွားလိုက်တစ်ခုပေါ်လိုက်ကြောက်သွားလိုက်တစ်ခုပေါ်လိုက်ကြောက်သွားလိုက်ဆိုတော့တခြားအရှုခံပြရလားရုပ်ရှုခံပြရလားရုပ်ရှုခံပါပါဒီတဲ့ပေါ်လေးကိုကြည့်စမ်းမှရုပ်တရားလေးကလည်းဂုဖြည့်ဂုပြည့်ဂုဖြည့်ဂုပြည့်ဘယ်နေရာပြက်လဲပြီးတော့ပေါ်တဲ့နေရာပြက်တယ်ဘယ်နေရာပြက်လဲခမင်းကောင်းမှထိုးတဲ့နေရာရဲ့အရှုခံရုပ်တရားလေးက6ရောက်သွားပြက်လားမပြက်ပါဘူးဝမ်းပိုက်မှာပြက်ပြက်လားမပြက်ပါဘူးလျော့နှက်သွားပြက်နေလားမပြက်ပါဘူးဘယ်နေရာပြက်တယ်ကောင်းပါပါဘယ်သူပေါ်တဲ့နေရာမှာပဲပြက်တယ်အဲ့ဒါလေးကိုကြည့်လိုက်မယ်ဆိုရင်အော်ပေါ်တဲ့နေရာလေးမှာထိုးတဲ့ဘောလေးကိုတဲ့ပရမတ်ရအောင်ကြည့်နိုင်တဲ့အမြင်ဉာဏ်ဝိပဿနာသာကိုယ်တန်တန်မှာစွာစီနဲ့ဘုရားရှင်လိုတော့ကြကျူးစားမယ်ဆိုရင်တစ်စစ်စစ်နဲ့ထိုးနေတဲ့ຢာလေးဟာရုပ်တရားရဲ့ပေါက်ပြန်မှုဂူဖြည့်ဂူပြည့်ဂူဖြည့်ဂူပြည့်ဆိုတော့ဒီတဘောလေးပေါ်မှာညံရောက်ရင်ခေါင်းဆိုတဲ့ပြညတ်ခဲကြီးပြောက်မပြောက်ပြောက်ပါပါဘုရားပျောက်သွားရင်ဒီအထက်ပေါ်မှာတင်ပြီးတော့ညီးပြန်အကြောင်းရှိသေးလားပြောက်ပါပါဘုရားညီးဖို့အချိန်များလောက်ကိုဖြစ်နေပြက်နေတဲ့တဘောလေးကညံမထင်နေတာအဲ့တော့ကိုမာလည်းဘလောက်ပဲပြက်ပြက်နှိမ့်ဆက်မှုကတော့တဲ့သူ့ရဲ့ပေါက်ပြန်မှုတိုင်းနှိမ့်ဆက်ပါပဲအဲ့ဒီနှိမ့်ဆက်တာဒုက္ခလားဒုက္ခလားပြောက်ပါပါဘုရားအော်ညံလေးကသာဒုက္ခတဘောတုံးကိုညင်နေမယ်ဆိုရင်အဲ့ဒီဒုက္ခရဲ့တဲ့သဘောအပေါ်မှာညံရောက်တဲ့အတွက်ကြောင့်မလို့ဒီဘက်မှာလာပြီးတော့မှဖြစ်တာပြက်တာတွေကိုမြင်နေတဲ့ညံလေးရဲ့တဲ့စိတ်မှာတည်နေတဲ့အခိုက်လေးမှာကဲလောကုတ္တရာခန္ဓာကကိုယ့်ရဲ့တန်တန်မှာတည်ပြီးဆိုရင်နဲ့လောကီခန္ဓာနှိမ့်ဆက်နေတဲ့ဒုက္ခဆင်းရဲတွေဟာဒေါသလာအောင်မလားလောဘလာအောင်မလားမောဟလာအောင်မလားဒါညံရှင်နဲ့တရားလေးကလည်းနမဲခန္ဓာလေးပါပဲနော်အာယုံကလည်းဖြစ်ဖြစ်အာယုံကိုမခံမပြူဘူးလားပြူပါရဲ့ဗျာဖြစ်နေပြက်နေတဲ့အာယုံလေးကိုခံစားနေတဲ့အချိန်မှာဥပိ္ခာပဲပါပါတရားရဲ့ဘက်သွားသေးလားမသွားပါဘူးမတရားရဲ့ဘက်ကသွားသေးလားသွားပါပါဒါ तू ဖြစ်နေပြက်နေတဲ့အာယုံလေးကိုမခံစားဘူးလားဒီအချိန်တခြားလားဥပိ္ခာလားဥပိ္ခာပါဗျာဒါမျိုးမှတ်သားနေတာကလည်းတခြားလားဖြစ်ပြက်အာယုံလားဖြစ်ပြက်အာယုံပါဗျာဒါပင်ရခန္ဓာကလည်းအမှတ်တမမှန်သွားဘူးလားဒါမျိုးဒီအာယုံပေါ်မှာစစ်တော်နေတဲ့သင်္ခါရခန္ဓာကမပါဘူးလားဒါမျိုးဒီစိတ်ပြီးတဲ့ဒီအချိန်မှာဘာရှင်လဲပြီးတော့ညံဘာစိတ်တုံးညံစိတ်ဒါမျိုးဉာဏ်စိတ်ဆိုတော့တဲ့မိမိရဲ့တန်တန်မှာဟောဖျားရှင်လို့တော့ကြမက်ဖို့တရားတွေပြိနိုင်တဲ့လောကုတ္တရာခန္ဓာလေးကကိုယ်တန်တန်မှာတဲ့ကောင်းစွာတည်မယ်ဆိုရင်ကိုယ်တာနာမယ်စိတ်မနာတော့ဘူးနားပါမလားနားပါပါဗျာမိမိတို့ကိုယ်တာနာတယ်တဲ့စိတ်လည်းလိုက်နာတယ်ဆိုတာကလောကီခန္ဓာတွေအပေါ်မှာနာမည်ခန္ဓာတရားတွေအပေါ်မှာတဲ့ဟောကိုယ်ကပိုင်ပိုင်နေနေသဘောခန္ဓာညာရောက်အောင်လို့မကြည့်နိုင်တဲ့အခိုက်လေးတွေမှာ
ဒီကမိတ်တဲ့နေတဲ့ဒုက္ခအာယုံပေါ်ရင်ဒေါသတွေဖြစ်ကြတယ်ဒုက္ခအာယုံပေါ်ရင်လောဘတွေဖြစ်နေကြတယ်အဖြစ်လားဖြစ်လားဖြစ်ပါတယ်ခင်ဗျာအခုတော့အာယုံလေးကဒေါသပေါ်တဲ့အာဒေါသဖြစ်เสียအာယုံနဲ့ပြပြလောဘဖြစ်เสียအာယုံနဲ့ပြပြကဲပေါ်တဲ့ဉာဏ်မှန်ပြက်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့သူ့တဘောကြီးကဘာပဲရှိဖြစ်တာနဲ့ပြက်တာဒါကြောင့်ဘုရားရှင်ကအနိစ္စဒုက္ခအနတ္တလို့မဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာဖြစ်နေပြက်နေတာဒီမြဲလို့လားမမြဲလို့လားမြဲလို့ပါဟုတ်ရုပ်တရားနဲ့ဖြစ်ပြက်တယ်နော်တခြားလားအိဋ္ဌလားဆက်နေဖြစ်နေပြက်နေတဲ့တရားဒီပင်နဲ့နှိမ့်ဆက်တာဖြစ်စားလို့ဒုက္ခလားဒုက္ခလားလက်ရှိခန္ဓာကလည်းပါပစ္စာဆက်နေဒီဒုက္ခခန္ဓာကိုကြီးမှာတဲ့ဖြစ်နေပြက်နေတဲ့တရားဒီနဲ့ကနှိမ့်ဆက်နေတဲ့အတွက်ကြောင့်မလို့ဒုက္ခတရားကပိုပေါ်မလွင်ဘူးလားအဲ့ဒီဖြစ်နေတဲ့တရားပြက်နေတဲ့တရားဒုက္ခနှိမ့်ဆက်နေတာကိုမနှိမ့်ဆက်ပါနဲ့မနှိမ့်ဆက်ပါနဲ့မနှိမ့်ဆက်ပါနဲ့လို့ဘယ်သူတောင်းမှလို့ရအတ္တဆိုတဲ့အကောင်လေးသာရှိရင်တဲ့ကိုယ့်လိုကိုယ့်ကြိုက်ကိုယ့်တဘောလုံးလို့ရမှာပေါ့နားရတရားကိုမနာအောင်သူလို့ရမှာပေါ့ကိုယ့်အလိုကိုယ့်ကြိုက်ပါခဲ့ရင်ပေါ့နော်အတ္တဆိုရင်ပေါ့နော်အခုအတ္တကောင်လေးရှိနေလို့ယူနေတဲ့အယူတွေမှန်တယ်များတကယ်အတ္တသာရှိရင်ကိုယ့်အလိုကိုယ့်ကြိုက်လိုက်ကိုလိုက်တယ်နားရတရားကိုမနာအောင်လုပ်လို့ရတာပဲပဲကျင့်တရားကိုမကျင့်အောင်လို့သူလုပ်လို့ရမှာပဲသူ့အလိုလိုက်ခဲ့ရင်အခုအတ္တပါလားပါပါဘုရားနားတဲ့ဖောက်ပြန်မှုကနာမပဲကျင်တဲ့ဖောက်ပြန်မှုကကျင်မှာပဲသို့တော်လည်းပဲဖောက်ပြန်တဲ့တရားလေးကတခြားလားရုပ်တရားလားရုပ်တရားပါအခုသက္ကုဏယဟန်တော်လေးကိုဘုရားရှင်ကဟောငါနဲ့ဝေဒနာမရောစီနဲ့ဆိုတော့အာယုံလေးကိုအမှန်လေးပြုလိုက်နိုင်တော့ငါပါသေးလားအာယုံပြုခံစားနေတာဘယ်သူကခံစားငါပါလားမှတ်တမ်းနေတာကတခြားလားတင်ညာလားငါပါလားတဲ့အဲ့ဒီပုံမှာအာယုံပြုပြီးတော့တဲ့စိတ်တော်တိုက်တွန်းထားတဲ့ပြုကျင်တဲ့တရားလေးကငါပါလားပြီးတာကတခြားကပြီးတာလားစိတ်ကပြီးတာလားတဲ့နမိတ်ခန္ဓာ၄ပါးသာရှိတယ်တဲ့ငါမပါပါဘူးပုဂ္ဂိုလ်တ attva မပါပါဘူးအဲ့ဒါလို့အတိလေးလေးကွဲသွားရောငါမလုပ်တော့တဲ့တွေ့တဲ့ငါမအော်တော့ဘူးပေါ့ဟောကြလို့သေးလားကြီးကြလို့သေးလားအဲ့ဒီကြတော့သူ့ရဲ့စံတန်တည်ငြိမ်သွားတယ်အဲ့လိုတည်ငြိမ်သွားတဲ့အတွက်ကြောင့်မို့ဩသံယုတ္တပစ္စည်းဆိုတာလည်းခန္ဓာအကြောင်းပါလားဝိပုဒ္ဓပစ္စည်းကတည်ငြိမ်တာလည်းခန္ဓာအကြောင်းပါလားလို့ခန္ဓာပေါ်မှာဉာဏ်မရှင်းသွားဘူးလားရှင်းသွားပါတယ်အဲ့လိုဉာဏ်ရှင်းတဲ့အမြင်လေးဒီပြင်သူ့ရဲ့စံတန်မှာဉာဏ်ကိန်းသွားတဲ့အတွက်ကြောင့်မလို့တဲ့တည်တည်ငြိမ်ငြိမ်အေးအေးကြမ်းကြမ်းနဲ့ဒီသဘောလေးပေါ်မှာဉာဏ်ရောက်သွားတော့ငါကိုယ်တော့ဟောရီနာတယ်ဆိုတဲ့အပေါ်မှာထိုးတယ်ဆိုတဲ့အပေါ်မှာခန္ဓာကိုယ်ကြီးပူလောင်ပါတယ်ဆိုတဲ့တည်သောတဲ့ရဲ့အပေါ်မှာရုပ်တရားတွေပေါ်မှာရုပ်တရားလို့ခန္ဓာတဘောကိုနားမလဲတော့ကတဲ့ဒီဘက်မှာနာခန္ဓာတွေပေါ်မှာတဲ့အာယုံပြုပြီးကြည့်လိုက်စမ်းပါဒေါသမိတွေလောင်ကျင်တိုင်းမလောင်ဘူးလားသူ့ရဲ့တန်တန်မှာလောင်မြိတ်နေတဲ့မိတွေဒီတဟုံတော့မတော့တောက်ပါရဲ့ဗျာတမင်းရင်းနဲ့ဒီနာခန္ဓာ၄ပါးကဩလောင်မြိတ်နေတဲ့အဲ့ဒီမိတွေကိုတဲ့ဒီလောင်စာဆိုတဲ့ရုပ်ခန္ဓာတွေကိုထပ်တင်တဲ့တူပွားစီတာကကဲကာမဘဝသစ္စာစာတိဆိုပြီးဒီနာမခန္ဓာ၄ပါးကနေကျေစုပြုတဲ့အခါမှာကဲမိမိတို့ရဲ့တန်တန်မှာရုပ်ခန္ဓာပြန်မပေါ်ဘူးလားမပေါ်ဘူးလားပေါ်မှာလားတမင်းလောင်စာပြန်မရဘူးလားလောင်ပြီးတယ်မလောင်ဘူးလားအဲ့တော့တန်တရားတစ်ချောင်းလုံးမှလောင်စာနဲ့လောင်ပြီးလောင်စာနဲ့လောင်ပြီးဒီလိုတွဲနေတဲ့ဒုက္ခဆင်းရဲကြောက်เสียမကောင်းဘူးလားအခုဘာကိုမသိလို့လောင်နေရလဲမေးရင်ခန္ဓာတတော်ကိုမသိလို့အခုသူတည်တဲ့ခေါင်းမှနားတယ်ထိုးတယ်ပိုက်မှနားတယ်တကုံလုံးပူတယ်အဲ့ဒါကိုကြောက်ကြည့်ပြီးငါလုံနေတဲ့အတွက်ကြောင့်မလို့သူ့ရင်ထဲကြည့်လိုက်စမ်းဒေါသမိတော့ဒီလောင်ရင်နဲ့လောင်လိုက်တာတော့ကမိဒီလောင်ရင်နဲ့လောင်လိုက်တာပြိဒီဝမိဒီလောင်ရင်နဲ့လောင်လိုက်တာဥပါယသမိဒီကပြန်လောင်ခတ်လောင်ကိုလောင်ရင်နဲ့မလောင်နေဘူးလားဟဲ့နမခန္ဓာ၄ပါးအချင်းချင်းကျေစုပြုနေတာနော်ဒီဘက်ကယုတ်ကနေကျေစုပြုတော့ဝိပုဒ္ဓပစ္စည်းကလောင်စီလိုက်တယ်အဲ့ဒီလောင်တာကိုစင်ခဲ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 တဲ့လောင်ကျင်တိုင်းလောင်ပြီးတော့မပြီးဆုံးတဲ့အောင်ကိုစင်ခဲစင်ခဲအစားထိုးတာကနမိတ်ခန္ဓာ၄ပါးကကျေစုပြုနေတာ။ဒါမြင့်တစ်ခုံလုံးမှကြည့်လိုက်ဝိပုဒ္ဓပစ္စည်းကကျေစုပြုလိုက်တံပြုတ်တာကပစ္စည်းကကျေစုပြုလိုက်နဲ့ကျူးကျင်တိုင်းကျူးကျင်တဲ့အတွက်ခန္ဓာတည်းမှာအနိစ္စခံတက်တဲ့ဒုက္ခတရားတွေမကြီးထွားဘူးလား။ကြီးပါပါဗျာ။ဒါမြင့်ဒီခန္ဓာကိုကြီးတည်တဲ့ဒုက္ခခန္ဓာလားဒုက္ခခန္ဓာလား။ပဋ္ဌာန်းပစ္စည်းအချင်းချင်းကကျေစုပြုတော့လည်းပဲဒုက္ခတွေမနှိမ့်ဆက်ဘူးလား။မနှိမ့်ဆက်ပါဘူးဗျာ။ဒုက္ခဆန်းလားဒုက္ခခံလားလား။အဲ့ဒီသဘောတွေကိုမသိအောင်လို့အဝိဇ္ဇာကဖုံးထားတာအဝိဇ္ဇာကဖုံးထားတဲ့အတွက်အမှန်မမြင်တော့ခန္ဓာအကြောင်းကိုမသိခန္ဓာအကြောင်းကိုမသိတော့လဲဝိဇ္ဇာဉာဏ်ကမပေါ်တော့တရားရှင်ရဲ့အလိုတော်ကြောင့်ခန္ဓာရဲ့အနိစ္စဒုက္ခအနတ္တတွေကိုမြင်နိုင်တဲ့လောကုတ္တရာခန္ဓာကိုယ်တန်တာမတည်ခဲ့ပါမှန်ကောမှန်ရဲ့လားမှန်ပါပါအဲ့ဒီကြတော့မှဩဒီလောင်မီးတွေကိုဟိမိမိတို့ငြိမ့်နိုင်ဖို့အတွက်ကိုလည်းဖယားရှင်ကဝိပုဒ္ဓပစ္စည်းကိုထပ်ဆင့်ဟောလိုက်တော့ဩကျေးဇူးပြုတဲ့ဝိပုဒ္ဓပစ္စည်းဆိုတာကလည်းပဲခန္ဓာပဲနာရယ်ဆိုတာပါတရားသုတိယပါတရားသူရယ်ဆိုတာပါတရားသုတိယပါတရား
ငါပူတာပါလားငါနာတာပါလားနာတယ်ဆိုတာလည်းဖောက်ပြန်တယ်ယုတ်ပူတယ်ဆိုတာလည်းဖောက်ပြန်တယ်ယုတ်ထိုးတယ်ဆိုတာလည်းဖောက်ပြန်တယ်ယုတ်ကောင်းကြီးကျင်းတယ်ဆိုတာလည်းဖောက်ပြန်တယ်ယုတ်ဒါမြင့်ယုတ်တရားလေးဟာပေါ်တဲ့နေရာမှာမချုပ်ဘူးလားအဲ့ဒီချုပ်သွားတာကိုဉာဏ်လေးကမြင်မယ်ဆိုရင်ဒေါသလာဦးမလားမိတော့လေးငြိမ်းသွားပြီနော်တစ်ချက်ရှုရင်တစ်ချက်ငြိမ်းသွားပါပဲဘာကိုသိမှခန္ဓာသဘောကိုသိမှဘာသဘောကိုသိမှသမီးနာတယ်ဆိုတဲ့အရာလေးဘလောက်နှိမ့်ဆက်နှိမ့်ဆက်ထိုးတယ်ဆိုတဲ့အရာလေးဘလောက်ပဲနှိမ့်ဆက်နှိမ့်ဆက်ဟောငါနဲ့ကမရောစီနဲ့လို့ဉာဏ်လေးကိမ့်ပြီးတော့မြန်ကြည့်လိုက်တဲ့အခါမှာဖြစ်တာပြက်တာကိုမြင်နေတဲ့အတွက်ဒေါသမီးကြောင့်မင်းကြောင့်မီးညွတ်မီးကြောင့်လေးငြိမ်းသွားရပြီအဲ့လိုငြိမ်းသွားတဲ့အခါသူခန္ဓာကိုယ်လေးဟာတည်ငြိမ်သွားတဲ့သဘောမရှိဘူးလားလက်ကိုယ်တို့ကလှုပ်လှုပ်ချက်ချက်နဲ့အော်ရင်ငြိမ်းညူနဲ့လှုပ်လိုက်နေရတဲ့ခန္ဓာကိုယ်ကြီးဟာတည်ငြိမ်သွားတာအံ့ဩစရာမကောင်းဘူးလားတခြားလားမီးတွေငြိမ်းသွားတာလားအဲ့မီးငြိမ်းသွားတာကလည်းပဲတဲ့နံခန္ဓာအချင်းချင်းကျေစုပြူတာရုပ်ခန္ဓာကနာခန္ဓာကိုကျေစုပြူတာနာခန္ဓာကရုပ်ခန္ဓာကိုကျေစုပြူတာဒါခန္ဓာသဘောတည်းပဲလို့အမြင်မှန်လို့ဆိုရင်လွဲကြံမြန်ရှိသေးလားမရှိပါဘူးခင်ဗျာငါကိုယ်တော့ကတော့တဲ့ငါကိုကြီးကနှိမ့်ဆက်လိုက်တာငါကိုကြီးကနှိမ့်ဆက်လိုက်တာဆိုပြီးငါမခံမရနိုင်ဖြစ်နေတာကဒိဋ္ဌိဆွဲကြောင်းတော့အခုတော့ဒိဋ္ဌိပြုတ်ပြီးခန္ဓာသဘောကိုညောင်းသွားတဲ့အတွက်ကြောင့်မလို့ကဲသူ့ရဲ့တန်တမ်းမှာအမြင်မြန်လေးနဲ့ကိမ့်သွားရောတဲ့အပူမီးကမငြိမ်းသွားဘူးလားမရှိပါဘူးခင်ဗျာအသင်္ခါရဒုက္ခတွေရဲ့နှိမ့်ဆက်ပုံကမြင်မသွားဘူးလားမရှိပါဘူးခင်ဗျာအဲ့လိုမြင်သွားတဲ့အတွက်ကြောင့်မလို့သူ့ရဲ့ခန္ဓာဇက်သိမ့်သွားတဲ့အချိန်ကမှတဲ့တည်ငြိမ်အေးချမ်းကြည်လင်စွာနဲ့တဲ့သူ့ရဲ့တရားအသည့်လေးကိမ့်ပြီးတော့မှသူ့ကိုကယ်တင်သွားပုံလေးကတည်လဲတည်သွားရောတကူလုံးကစင်ကြဲပြီးတော့ပြက်ပြော့ပြောင်းပြောင်းနဲ့ကြီးကြီးငလင်းလေးနဲ့အိတ်နေတဲ့လူမျိုးလေးဖြစ်နေတယ်ပြုံးနေတဲ့သဘောလေးကတောက်သားတယ်ဒါမြင့်အသွင်ပြင်လေးဟာရှင်သင်ကာလာတို့ကနှိမ့်ဆက်တို့ကမဲ့ရှုပ်နေတဲ့သဘောမထင်ရှားခဲ့ဘူးလားအခုတေကန်နီးလေးမှာတဲ့ခန္ဓာသဘောစစ်စည်းတွေရဲ့ကျေးဇူးပြုပုံကိုအကြောင်းကောက်ဆိုနားလည်ပြီးတော့တဲ့အကျိုးပေါ်မှာမြင်ရအောင်ကြည့်လိုက်တဲ့အတွက်ကြောင့်မလို့ဖြစ်တယ်နဲ့ပြက်တာပေါ်မှာနှလုံးသွင်းနဲ့မှတ်လိုက်တော့သူ့ရဲ့စံတန်မှာကိလေသာအပူမီးလေးတွေငြိမ့်သွားတဲ့အတွက်မျက်နှာကြီးရှုပ်ကြလို့လေလားသမီးကြီးကြီးလင်းလင်းနဲ့သူဒီအသေးမကောင်းတော့ဘူးလားမကောင်းပါဘူးခင်ဗျာသမီးအသေးကောင်းတော့တာဒီပဋ္ဌာန်းခန္ဓာကိုမြင်လို့ပေါ့နော်မကောင်းပါဘူးခန္ဓာပဋ္ဌာန်းခန္ဓာပါဗျာအကြောင်းကျူဒီပေါ်မှာဉာဏ်မရှိလားရှင်းသွားလားမကောင်းပါဘူးကဲဘုရားရှင်ကိုရောင်မြတ်ကြီးကိုတဲ့ရှင်အနန္တကလိုက်ပြီးမေးတဲ့အခါမှာငါဘုရားဟောလိုက်တဲ့တရားပေါ်မှာသူဒီတဲ့ကောင်းစွာနားလည်ရတဲ့အတွက်ကဲပစ္စည်းတွေရဲ့အပြင်းအထန်ကျေးဇူးပြုဖို့တစ်ခုနဲ့တစ်ခုတဲ့ဝိပုဒ္ဒပစ္စည်းတမယုဒ္ဒပစ္စည်းနဲ့ကျေးဇူးပြုဖို့နေကိုပန်ပန်နေနေခွက်ခွက်ကြညံ့ဥသွားတဲ့အတွက်ကြောင့်မလို့အခုတော့အပေကောင်းသေးသေးအနာခံတည်သွားတယ်လို့တော့မဟုတ်ဘူးလားဟုတ်ပါဘူးဗျာအာပဋ္ဌာန်းကြောင့်ဟောတော့ပဋ္ဌာန်းကိုဥစားပေးရတာပေါ့နော်ဟုတ်ပါဘူးဗျာပရိသတ်ဘုရားကြောင့်ဟောတော့လေပရိသတ်ဘုရားဥစားပေးရတာပဲဒါပဲဟောဟောတခြားလားခန္ဓာအကြောင်းပဲလားဟုတ်ပါဘူးဗျာဒီအဲ့လိုနေပဲတဲ့သေကံဤမှာခန္ဓာရဲ့နှိမ့်ဆက်မှုဝိပရိနာမဒုက္ခတွေဒုက္ခတာတွေကနှိမ့်ဆက်လို့လည်းပဲကဲသင်္ခါရဒုက္ခတွေကကျေစုပြုပြီးဖြစ်တာပြက်တာလေးတွေရဲ့အနိစ္စဒုက္ခအနတ္တဘုံမှာမြင်အမြင်ကိုင်းရင်လည်းလွတ်လန်းကျွလန်းမရဘူးလားပူလောင်မှုတွေကမငြိမ်းဘူးလားအဲဒါတွေမကသေးဘူးတဲ့တခါတုန်းကလည်းတာရကလေးကိုဖော်ထုတ်ပြီးတော့ကျေးဇူးပြုပုံလေးတွေပေါ်မှာတဲ့အမြင်မြန်ရှင်းပြီးတော့လွတ်လန်းကျွလန်းရပုံလေးကိုတစ်ချက်လေးပုံပေါ်ကြအောင်လို့ဆိုရင်တခါတုန်းကလည်းဘုရားရှင်ကိုရောင်မြတ်ကြီးထံကနေပြီးတော့ယဟန်တော်လေးတစ်ပါးကကမ္မထမ်းနေတောင်းယူပြီးတော့စိတ်ငြိမ်တဲ့ရက်ကိုတွားပြီးတော့တရားကျင့်ပါတယ်။အဲ့လိုတရားကျင့်တဲ့အခါမှာဘလို့မှတရားအပေါ်မှာတဲ့ကောင်းစွာအသိဉာဏ်မကိမ့်တဲ့အတွက်ကြောင့်မလို့စိတ်ပြက်သွားတယ်။ကဲစိတ်ပြက်သွားတယ်ဆိုတော့သူ့ရဲ့တန်တန်မှာသောမနတ္တလားဒေါမနတ္တ။သောမနတ္တလားဒေါမနတ္တလား။အဲဒေါမနတ္တဆိုရင်စိတ်မှာဗာစိတ်ပေါ်မယ်။သမီးနဲ့ခန္ဓာတွေကျေစုပြုသွားပြီနော်သူဒီတရားစုမြတဲ့အခါမှာအာမလုံရပြီတော့စိတ်မညစ်ဘူးလားညစ်လားညစ်ပါတယ်စိတ်ညစ်သွားတဲ့အခါမှာအာယုံကလည်းပဲတဲ့သူ့မှာကတဲ့အာယုံသူ့တဲ့နေရာမှာဒေါမနတာအာယုံတွေပဲသူ့မိတယ်အဲ့တော့တဲ့စိတ်တော်တဲ့တရားတွေမှတ်သားတဲ့တရားတွေကလည်းဒေါသရဲ့အဆွေပွားတွေနဲ့ပဲတဲ့ထုံမွန်းထားတဲ့အတွက်ကြောင့်မလို့ဒီအာယုံကကျေစုပြုတော့စိတ်မှလည်းပဲဒေါသစိတ်တွေမသိရဘူးလားညစ်ပါတယ်တရားအထုတ်လို့မရလို့နော်အဲ့ဒီလိုနဲ့စိတ်ပြက်လက်ပြက်နဲ့ပြန်နေပြန်တော့လည်းပဲဒေါသပြီးဒေါသဒေါသပြီးဒေါသဒေါသပြီးဒေါသသင်္ခါရဒုက္ခတွေသူမြင်အောင်ကြည့်သလားမကြည့်ပါဘူး။နမခန္ဓာ၄ပါးချင်းတဲ့တဏှုဒ္ဓပစ္စည်းတွေဟာခန္ဓာအကြောင်းတွေပါလို့တော့မြင်သလားမကြည့်ပါဘူးခင်ဗျာ။အဲဒီသဘောတရားလေးတွေကိုတဲ့မမြင်တဲ့အတွက်ကြောင့်မလို့ဒီတိုင်းသွားရင်ကနေခန္ဓာကိုယ်လည်းမသိခန္ဓာသဘောကိုယ်လည်းမမြင်တော့စိတ်ပြက်လက်ပြက်နဲ့သွားနေတဲ့အမှုရာကိုကြည့်လိုက်စမ်းပါ။အဲ့ဒီကနေသွားရင်ကနေပြီးတော့ဖျားထံပြန်လာတာနော်။တရားပြန်ပြီးတောင်း
ကျင်တယ်ပေါ့အဲ့တော့သိပြက်လက်ပြက်နဲ့ပြန်လာတဲ့အသွင်ပြန်လေးမှာသူ့ရဲ့တန်တန်နဲ့မှာတောကတွေကောမရှိဘူးလားရှိပါတယ်ပြိတိဝါတွေကောမရှိဘူးလားရှိပါတယ်အဲ့ဒါလို့ဒေါသရဲ့အစွဲပွားတွေနဲ့ဖြစ်လာတဲ့တရားတွေဒီဘသူကကျေးဇူးပြုလဲမိတော့နမဲခန္ဓာ၄ပါးဘသူကကျေးဇူးပြုလဲအချင်းချင်းကျေးဇူးပြုမနေဘူးလားပြုနေပါဗျာအဲ့လိုကျေးဇူးပြုနေတာဘာဖြစ်စီသံပြုတ်တာပါဗျာသံပြုတ်တဲ့ပစ္စည်းတွေဘယ်ထဲမှာရှိသူမြင်အောင်ကြည့်နိုင်လားမကြည့်နိုင်တဲ့အတွက်ကြောင့်လို့ဘာမြန်မှမပေါ်ဘူးအဲ့ဒီအချိန်ကမှတော်မီကြီးကပုတ်ကနေဆိုပြီးရှေ့မှာအကြည့်ကြည့်လောင်လာတယ်ပြတော်မီလောင်တယ်ဆိုတဲ့အာယုံပေါ်မပေါ်တော်မီလောင်တဲ့အာယုံကြီးမိတွေတချင်းချင်းနဲ့ပေါ်လာပြီနော်ဒါမြင့်ဒီမိတွေတညွတ်ညွတ်နဲ့လောင်နေတဲ့မိတော့ကြီးရဲ့အာယုံဒီတဲ့တခြားလားရူပယုံလားရူပယုံလို့လည်းသူမကြည့်နိုင်ဘူးမိဆိုတဲ့အန္တရာယ်ကြီးကိုသူကထိတ်လန့်နဲ့ကြောက်နေတာဒါမြင်အစင်းဆိုတဲ့ရူပယုံပြောက်ပြီးတော့မိညို့မိတော့ဆိုတဲ့တောမီဆိုတဲ့ကြောက်เสียအာယုံအနိဋ္ဌာယုံကြီးကိုသူလည်းမြင်လဲမြင်လိုက်တော့မကြောက်သွားပြန်ဘူးလားငါကလည်းကသိပြက်နေတဲ့ဒါထဲမှာဒေါသတရားတွေနဲ့ကြောက်စိတ်တွေကဝင်လာပြန်ပြီအဲ့လိုဝင်လာတဲ့အခါကျတော့နမခန္ဓာ၄ပါးကနေကျေးဇူးပြုလိုက်တာကဲတောင်ပေါ်တက်ပြရတဲ့ဆက်ရောက်သွားပြီမြန်ရောက်သလားတမင်းရင်းနဲ့မိတော့ဆိုတဲ့အရာကတခြားလားအသေးလူပါရုံလားအဲ့ဒီမှာကြောက်စိတ်ကိုမပေါ်သေးဘူးလားကြောက်စိတ်ကိုပေါ်လာအောင်ကမိဆိုတဲ့ရူပါရုံကကျေးဇူးပြုမပြုရှင်ပေါ်ရှင်ပဲအဖြစ်ကျေးဇူးပြုတာလားတမင်းရှင်ပေါ်ရှင်ပဲမဟုတ်ပဲနဲ့ကျေးဇူးပြုတဲ့တရားမလို့ဘာပစ္စည်းဒါမြင့်တော်မီကြီးကဝိပုစ္စပစ္စည်းနဲ့ကျေးဇူးပြုတော့ကြောက်စိတ်လန့်သိမ့်နဲ့ဒုက္ခမြတ်မပြေးရဘူးလားပြေးရပါဗျာပြေးရပြန်ပြီနော်နမခန္ဓာ၄ပါးကကျေးဇူးပြုတယ်ဒီယုတ်ခန္ဓာကြီးကိုပြေးရဘူးလားပြေးရပါဗျာ။ဒါပြေးနေတဲ့ယုတ်နဲ့ဟောဒီနန္ဒရာကြောက်စိတ်နဲ့ကောတဲ့ရှင်ပေါ်ရှင်ပဲဟုတ်သလားမဟုတ်တဲ့အတွက်ကြောင့်ဗာပစ္စည်းဒါမြင့်အချင်းချင်းကျေးဇူးပြုပြီးတော့ကြောက်စိတ်လေးတွေကိုဒစိတ်ပြီးဒစိတ်စိတ်ပြီးဒစိတ်စိတ်ပြီးဒစိတ်စိတ်နဲ့စိတ်နဲ့အတတုဒါကသံပယုတ်တပစ္စည်းဒါကိုလည်းမြင်အောင်ကြည့်နော်သံမြင်ရင်လည်းဝိပယုတ်တပစ္စည်းကကျေးဇူးပြုပြုသံပယုတ်တပစ္စည်းကကျေးဇူးပြုပြုဘယ်ထဲမှာပြုနေတာလဲသမီးမိခန္ဓာထဲမှာဘာတွေမျက်စိလဲမိတော့သတ္တံပစ္စည်းတွေကြီးပဲဘာတွေတော့ဩဓာတွေကိုမြင်အောင်ကြည့်တဲ့အတွက်ခန္ဓာတဘောကိုသိသလားမသိတော့တောင်ထိတ်ကျက်ပြီးတော့တောင်ထိတ်ရောက်တဲ့အခါကျတော့ဟောပြန်ပြီးတော့တဲ့အာယုံပြုတ်လိုက်တော့မိညို့မိကြောင့်တွေကိုတွေ့ပြန်ပြီပထမမိအာယုံကိုသူပြုတ်ပြီးတော့သူကြောက်ပြီးမပြေးခဲ့ဘူးလားအခုတခါပြန်ပြီးတော့ဒီမိအာယုံကိုမမြင်ဘူးလားအဲ့မြင်တဲ့အခါမှာဒီမိတော့မိအာယုံလေးကိုကြည့်လိုက်တဲ့အခါမှာဟောဒီမိတော့မိအာယုံဒီတဲ့တွေ့သမျှလောင်စားမမများဆိုတစ်ခုမကြံပြောင်းအောင်ပြောင်းအောင်လောင်သွားပါလားမိဆိုတဲ့မိတော့ဒီတဲ့သူ့ရှေ့မှာရှိသမျှသူ့ရဲ့အဝိုင်းဝိုင်းနဲ့မှရောက်နေသမျှသေးတဲ့လောင်စားကောချမ်းသလားချမ်းပါဘူးကြီးတဲ့လောင်စားကောချမ်းသလားချမ်းပါဘူးအကုန်ပြောင်းအောင်လောင်တတ်တဲ့ဘောရှိမရှိရှိပါတယ်တခြားလားမိရဲ့ဘောလားမိရဲ့ဘောအော်မိဆိုတဲ့အရာဒီပြောင်းအောင်လုံတတ်တဲ့သဘောရှိပါလားသိတဲ့လောင်စာလေးပဲမချမ်းဘူးကြီးတဲ့လောင်စာလေးပဲမချမ်းပါလားဆိုပြီးမိအာယုံကိုတူယူလိုက်တယ်နော်ဗဟိတအာယုံကိုမယူဘူးလားဗဟိတအာယုံလေးကိုယူလိုက်တာကရူပယုံပါပဲနော်အဲ့ဒီရူပယုံဆိုတဲ့အကြောင်းလေးကိုသူကနေပြီးတော့တဲ့တန်ဝေကဉာဏ်လေးယူပြီးတော့မှဗဟိတအာယုံကနေအစ္ဆတကိုဉာဏ်သွင်းလိုက်တယ်အစ္ဆတကိုဉာဏ်သွင်းလိုက်တော့သူ့ရဲ့တန်တန်မှာတဲ့ကြောက်နေတဲ့ဒေါသမိလေးတွေမလောင်ဘူးလားဒီတော့ကမိတော့လေးတွေလောင်လိုက်တာလောင်လိုက်တာသူ့ရဲ့ခန္ဓာကိုယ်မှာကြောက်เสียကောင်းလောက်အောင်ကိုပဲတဲ့ဒုက္ခဆင်းရဲတွေမခံရဘူးလားအဲ့ဒီကြတော့မှသူကကြည့်လိုက်တယ်အော်ကြည်စမ်းကြည်စမ်းတဲ့ဟောဒီခန္ဓာကိုယ်မှာတဲ့ကိလေသာမိတွေလောင်မြိုက်နေတယ်ဒီမိတွေစီတဲ့ကိုယ့်ရဲ့တန်တန်မှာတဲ့ညှို့နှွမ်းအောင်လည်းပဲဒုက္ခဆင်းရဲတွေပြပါလားအဲ့ဒီကြတော့မှသူကဘာပွားမြင်လဲဆိုတော့အော်ဒီလောဘဆိုတဲ့အမိုက်တွေဒေါသဆိုတဲ့အမိုက်တွေမောဟဆိုတဲ့အမိုက်တွေကိုတဲ့စင်ကဲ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 နဲ့လောင်ဖို့အတွက်ကိုယ်သာကျူးစားနေလို့ပဲဖြစ်ပါမလဲဒီအမိုက်တွေမှန်သမျှကိုပြောင်းအောင်ငိမ့်အောင်လောင်နိုင်တဲ့မိကိုငါချမ်းမဲ့ဆိုတော့ဟောမက်မိကိုသွားတွေ့တယ်။ဘာသွားတွေ့တော့မက်မိကိုသွားတွေ့တယ်ဆိုတော့အဲ့ဒီမက်မိနဲ့ကိုယ့်ရဲ့တန်တန်နဲ့ကြည့်လိုက်တဲ့အခါကျတော့ခုနပြောခဲ့တဲ့အရာလေးတွေကတဲ့ကဲလောဘတရားလေးကလည်းတဲ့ပေါ်လာနေမယ်ဒေါသတရားလေးကလည်းပေါ်လာနေမယ်မောဟတရားလေးကလည်းပေါ်လာနေမယ်မာနတရားတွေလည်းပေါ်လာနေမယ်ပေါ်ကျင်တာပေါ်ပါတဲ့တခြားလားအမိုက်လေးတွေလားကိလေသာအမိုက်လေးတွေမျက်မကြောက်လားကြားလားလားတဲ့ကြားလာတဲ့တရားလေးကတဲ့လောဘတရားလေးကလည်းတဲ့အာယုံလေးကလောဘအာယုံမို့လို့လောဘတရားပေါ်တာဒေါသအာယုံမို့လို့ဒေါသတရားပေါ်တာဘယ်မှာပေါ်ပါလိမ့်စိတ်မှာပေါ်တဲ့ဒီအမိုက်တွေကိုတဲ့ကဲကြည့်စမ်းလောဘတရားလေးတွေပေါ်ပြီးရင်မပြက်ဘူးလားပြက်ဖြစ်ပြီးမပြက်ဘူးလားပြက်လားအ
ဲ့ဒါလေးကိုညံလေးနဲ့ကြည့်လိုက်တော့တဲ့ပေါ်လိုက်ကြောက်သွားလိုက်ဖြစ်လိုက်ကြက်လိုက်ဆိုတော့တဲ့တစားလေးပေါ်လာလိုက်မမီးကရှုပ်လိုက်ကြောက်အောင်လုံသွားပြန်ပြီနောက်တစ်ခါတစားလေးပေါ်လာလိုက်မမီးကရှုပ်လိုက်ကြောက်အောင်လုံသွားတယ်ဆိုတော့ဒေါသလေးတွေပထမတော့ကကြောက်ဖိတ်ကြောက်ဖိတ်ကြောက်ဖိတ်ပေါ်တဲ့ဒေါသတရားလေးတွေဖြစ်ပြီးရင်ပြက်နေပါလားဖြစ်ပြီးရင်ပြက်နေပါလားလို့နောက်ကညံမီးလေးနဲ့ရှုပ်လိုက်တဲ့အခါကျတော့ကြောက်အောင်မလုံသွားဘူးလားအဲကြောက်အောင်လဲလုံလဲလုံသွားရောတဲ့အဲ့ဒီမညံရဲ့အောက်မှာပဲတဲ့ကဲကိလေသာတွေလည်းစုံသွားရောဖြစ်ပျက်တွေလည်းစုံသွားရောမဉဏ်ပုံဉဏ်မကိန်းသွားဘူးလားဒါကူလေပြန်ကြည့်လိုက်တဲ့အခါကျတော့နာမည်ခန္ဓာအချင်းချင်းပဲနော်နာမည်ခန္ဓာအချင်းချင်းကပထမတုန်းကတဲ့ဟောအာကုတုတရားတွေကကျေစုစုပြီးအာကုတုတရားတွေကိုကျေစုစုတယ်အာကုတုတရားတွေကိုကျေစုစုတယ်ဒါကသံယုတ္တပစ္စည်းအဲ့ဒီကနေပြီးတော့မှတဲ့ဒါအရှုခံပါလားလို့ဒီဘက်ကနေပြီးတော့တဲ့မကုတုဉာဏ်ကလည်းပဲပေါ်လာတဲ့အခါမှာဟောဒီနာမည်ခန္ဓာကိုအကြောင်းပြုပြီးယုံနယ်နေရဲ့ဖြစ်ပျက်ကနေပြီးတော့ဒီဘက်ကနေမကုတုကိုကျေစုကြည့်လိုက်တဲ့အခါကျတော့ဝိပုဒ္ဓပစ္စည်းဖြစ်သွားပြီ။ဘာပစ္စည်းတော့အဲနန္တရားတော့နန္တရားပဲတော့တို့တော်လေးပဲဒီဘက်ကမကုတုနဲ့ဟောဒီဘက်ကတဲ့အကုတုတရားကျတော့ရှင်းပေါ်ရှင်းပဲဟုတ်သလားမဟုတ်ပြီမဟုတ်냐တော့လေသူကဖြစ်ပျက်အာယုံနဲ့ဒီဘက်ကကျေစုမဖြစ်ဘူးလား။အဲကျေစုပြတဲ့အတွက်ကြောင့်ဘာပစ္စည်းဒါမြင်အကုတုကအကုတုကိုနမဲခန္ဓာချင်းကျေစုပြတော့ကသံယုတ်ကြပစ္စည်းဟောဒီအကုတုတရားကဖြစ်ပျက်အရှုခံမှလားလို့ဟောဒီမကုတုကိုကျေစုပြတဲ့အခါကျတော့ဒါနဲ့မကုတုကလည်းပဲတဲ့ဆင်ခဲဆင်ခဲနမဲခန္ဓာ၄ပါးလေးကအချင်းချင်းကျေစုပြတဲ့အခါကျတော့မကုတုလေးအာမကြည့်လာဘူးလားအာကြည့်လာရင်ပေါ်လာတဲ့ခန္ဓာလေးကရုပ်ခန္ဓာပေါ်တယ်ဖြစ်ပြပဲဟောအဲ့ဒီအာယုန်လေးကရူပယုန်မဟုတ်ဘူးလားတဲ့ရူပယုန်အာယုန်ပြတော့လည်းပဲအာယုန်လေးကတဲ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တဲ့ဒီမကုတုမှမထင်ရှားဘူးလားတဲ့ဒီကနေစိတ်ကိုကြည့်လိုက်တဲ့အခါမှာငခုံလုံးကတောကလေးဖြစ်တယ်တောကလေးကလည်းပဲတဲ့အကြောင်းရှိလို့ပေါ်တာအကြောင်းလည်းကုန်တော့ရှိသေးလားရှိပါဘူးတဲ့မိမိရဲ့တဏ္ဍာမှာဒေါသပေါ်တော့လည်းဒေါသလေးကအကြောင်းရှိလို့ပေါ်တာအကြောင်းကုန်တော့ရှိသေးလားပေါ်လာတဲ့ခန္ဓာလေးကရုပ်ပေါ်နဲ့ဖြစ်ပြက်နာမ်ပေါ်နဲ့ဖြစ်ပြက်ဆိုတော့ဖြစ်ပြက်နဲ့မဲ့လေးကိုက်နေတဲ့အချိန်ကမှမကုတုလေးအာတိမကြည့်အဲ့လိုအာတိအောင်လို့တစ်ဆင့်နဲ့ဆင့်တဲ့အစားထိုးပြီးတော့ဟောညံပြီးညံညံပြီးညံညံပြီးညံလို့နာမ်ခန္ဓာလေးပါကျေစုပြုနေတာကသံယုတ်တဖြစ်စီဒါဖြစ်စီတော့ဒါနဲ့အချင်းချင်းကျေစုပြုပြီးအပြန်အလှန်ကျေစုပြုနေတာကသံယုတ်တဖြစ်စီအဲ့တော့ဒီသံယုတ်တဖြစ်စီကကျေစုလို့အားကောင်းနေတယ်ဆိုရင်ပေါ်ရခန္ဓာမများဖြစ်ပြက်လေးတွေမြင်မမြင်အားဖြစ်ပြက်ကဘာဖြစ်စားမြင်သိတဲ့ဉာဏ်ကဒါမြင့်တောင်ပေါ်ကိုပြည့်တက်သွားတဲ့ဒီကိုယ်တော်လေးတည်တဲ့အခုကြည်စံပထမတုန်းကကြောက်ပြလက်ပြမိကိုတဲ့အထိတ်တလန့်နေနဲ့ကြောက်ခဲ့တုန်းကတော့တဲ့သူ့ရဲ့တန်တန်မှာဒေါသတွေမကင်းခဲ့ဘူးလားကုသိုလ်လားအကုသိုလ်လားခန္ဓာသဘောကိုမသိတုန်းကတော့ဖြတ်ပြရတဲ့အဆင့်တော့အခုတော့တဲ့အော်မိဆိုတဲ့အရာဟာလောကမှာမြတ်ကိုပြောင်းအောင်လောင်းတယ်လို့ပဲငါခန္ဓာထဲမှာရှိနေတဲ့လောဘဒေါသမောဟဆိုတဲ့အမိုက်တွေကိုဟောဒီမက်မိတာထုတ်လိုက်မယ်ဆိုရင်ပြောင်းလောင်းနေမှာလားဆိုတော့ဒီလောဘဆိုတာလည်းတခြားလားခန္ဓာလားဒေါသဆိုတာလည်းမောဟဆိုတာလည်းအစုကခန္ဓာလေးတွေတည်းတဲ့အချင်းချင်းကျေစုပြုတော့လည်းမပေါ်ဘူးလားဝိပုဒ္ဓပစ္စည်းကကျေစုပြုတဲ့ပေါ်လာတဲ့တရားကလည်းတခြားလားခန္ဓာလားသံယုတ္တကပစ္စည်းကကျေစုပြုတဲ့သဘောတရားကလည်းတခြားလားခန္ဓာလားဓမ္မရှိတုံးခန္ဓာမှာရှိတဲ့တရားကိုဘုရားရှင်ကဉာဏ်နဲ့မြင်အောင်ကြည့်ပါလို့မဆုံးမခဲ့ဘူးလား။ဒါကြောင့်မို့လောကုတ္တရာမကုတ္တရီကိုယ့်ရဲ့တဏ္ဍာမှာကိမ့်မှုအတွက်ကလည်းပဲတဲ့ဝိပဿနာဉာဏ်မပေါ်ရင်ရပါမလား။အေးဘယ်ပစ္စည်းတွေကကျေစုပြုပြုခန္ဓာထဲမှာပဲရှိတယ်ဟေ့ခန္ဓာကိုယ်သာသင်တို့မြင်အောင်ကြည့်တာဆိုပြီးဝိပဿနာဉာဏ်လေးနဲ့ပုံပေါ်ပြီးမပေးခဲ့ဘူးလား။အဲ့ဒါကိုမြင်အောင်ကြည့်နိုင်မယ်ဆိုရင်လွတ်လန်းတင်လာမရဘူးလား။ဘယ်ဒီကနီးမှလည်းပဲတဲ့အသေးကောင်းတဲ့တည်သွားရတာလေခန္ဓာထဲမှာကျေစုပြုတဲ့ပစ္စည်းတွေရဲ့အကြောင်းခန္ဓာတဘောကိုသိလို့ဆိုရင်မမှန်ဘူးလား။တောင်ပေါ်ကိုတက်ပြေးရတဲ့တရားမရလို့စိတ်ပြက်လာတဲ့ပုံကူလည်းပဲနောက်ဆုံးကြတော့တဲ့ခန္ဓာအကြောင်းလေးပေါ်မှာညံသွင်းလိုက်ပြီးတော့သဘောနဲ့ပေါက်သွားရောဟောဒီညံလေးရဲ့အခုညင်းနဲ့လွတ်လန်းကျွလန်းရမသွားဘူးလား။ဒါကြောင့်မလို့ဝိပုဒ္ဓပစ္စည်းရဲ့ကျေးဇူးပြုပုံသံယုတ်တဲ့ပစ္စည်းရဲ့ကျေးဇူးပြုပုံတွေကိုမိမိတို့ကသဘောလေးညံရအောင်ကြည့်လိုက်တော့ဘယ်ထဲမှရှာရမယ်။အဲပဋ္ဌာန်းပစ္စည်းတွေကဘယ်ကြည့်ဟောတာတို့။ဒါခန္ဓာကြည့်ဟောတဲ့အကြောင်းလေးကိုခန္ဓာအကြောင်းသိပြီဆိုရင်လွတ်လန်းကျွလန်းရမရ။အဲလွတ်လန်းကျွလန်းရအောင်ကိုယ်ခန္ဓာကိုပြန်ကြည့်နိုင်ရတဲ့သရစင်မတော်ဟောနေဖြစ်ကြပါစေလို့တိုက်တွန်းနေမယ်။ဆရာအပွဲကိုဆုံးသတ်ပါမယ်။ဗောဓိယပစ္စောရိတနာပုံညမင်္ဂလံ။ပုံညဘာကံတုလပံတုပမောတံတုတရေဝကာ။နာမြင့်မြတ်တာတိပါရမီကျွတ်တယ်လို့ဆိုသည်။ဣဒံပုံညမင်္ဂလံ။ဘုရားဟောကြားတရားဓိဋ္ဌနာမြတ်ဟောဝါကိုနာဂမတ္တပြန်ဟောကြား၍ပေါ်များချင်းချင်းပံပံကျုပ်ကိုအာထုရသည့်ကုသိုလ်ပုံညမင်္ဂလာသည်။ဗောဓိယသစ္စာလေးရင်ခိုင်တဲ့စဉ်ကိုပြန်ကျေစုဖို့တပိုးရဏဗောဓိညာယိပစ္စယဥပ္ပန္နိယမိယယုလောကယကံကမြတ်တော်၆ပန်းသည်
ပါတူစင်စစ်မတွေ့ဖြစ်ပါသည်တည်းဣဒံဘုံညာဘဂဝန်သာဗုဒ္ဓဝါကျတရားဤတဏ္ဍာယောဝါကိုနာဂမတံပြောကြား၍ပေါ်များခြင်းကြောင့်ပမံကျို့ကိုအာရုံရသည့်ကုသိုလ်ဘုံညာမင်္ဂလာဖြစ်ပါကမေတ္တာကိုလေးသတိဝကကဗမာမီတမယဝိနည်းမသဘတ်ဝနမများတို့သည်သုလပန်တူဆွေလန်းကြီးမြေဝါဘမုံစီပြတ်တက်တဲ့ဗီတိငွေစိတ်မှထုံလေရအိဋ္ဌယုံတွင်ဒုလမုတ်ခြင်းတို့ကိုပဲနေကြပါဦးမည်သုလတာကိုစီကိုစီလိုညီနာအလုံးမြတ်ကိုပြည့်ပြီသမောတန်တူကိုစိတ်နှပြလူဝိဆာနဲ့ဒီကပြင်မွေးနေကြပါဦးမည်ဘာမောတန်တူလူပြေမကနတ်ပြည်မှာဆက်သွဲနေရဲ့အထဏိမှာဆက်လို့ပြန်တဲ့ကဘာတော်သတ္တဝနဲ့လန်းတော့ပြည်နေဝိရောဒကနာဆုခါကပြည့်လျက်သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိသို့နိုင်ကြပါစေကုန်သည်ကျမအရှင်ဒီနေ့ချိန်ကစားပြီးတော့ကိုယ့်ရဲ့တန်တန်ရှိနေတဲ့ခန္ဓာအကြောင်းတွေကိုအထမ်းပစ္စည်းတိုင်းပစ္စည်းတိုင်းကခန္ဓာကိုကြည့်ပြီးတော့ပြောနေတယ်ဆိုတော့သဘောခန္ဓာရဲ့သယုတ်တွေကိုကောင်းစွာကိုယ်ဉာဏ်နဲ့မှထိုးထိုးဆွဲမြင်အောင်ကြည့်နိုင်ကြလို့ဒုက္ခတိန်ဒုက္ခကြီးနဲ့နိဗ္ဗာန်နေဒွေလင့်တဲ့ကုန်နဲ့ဒီကွာဒီခန္ဓာမရှိမှပဲမျက်မှောက်ပြုရယူနိုင်ကြတဲ့တော်တော်များများကောင်းနေဖြစ်ကြပါသည်